အဲ့ဒီစာလံကိုဟုတ်အဲ့ဒီစာလံအချက်ကိုဒီစာလံအခန်းကြီး၅ကိုမနက်စာလံလို့ခေါ်တယ်ဆိုတော့ဘာကြောင့်လဲဆိုမနက်အချိန်မှာဆိုရတဲ့ချင်းဖြစ်တယ်ဒါထာဝရဘုရားကျွန်တော်တို့ဆိုကိုင်းတဲ့တချင်းတဘုတ်သူရဲ့ပရောဖက်ဖြစ်တဲ့ရှင်ဘီယံလည်းဖြစ်တဲ့ဒါဝိမင်းကြီးကနေစက်ခဲ့တဲ့တချင်းဖြစ်တယ်ဆိုတော့အမဘာပါလဲဆိုလို့ရှိရင်အခန်းငယ်ခုနှစ်မှာအိုးထာဝရဘုရားအကျွန်တော်ရ
ရန်သူတွေဆိုတဲ့စလုံးပါတယ်တရားတော်လမ်းဆိုတာပါတယ်နောက်ကိုရောရဲ့လမ်းဆိုတာပါတယ်ဖြောင့်စီရဲ့ဆိုတာပါတယ်ဆိုတော့အဲ့စလုံးတွေကိုကျွန်တော်တို့ကြည့်ရတဲ့အချိန်မှာသူဆန်းတာပါတွေ့ရတယ်လဲဆိုလို့ရှိရင်ကိုရောရဲ့လမ်းကိုကျွန်တော်ရှိမှဖြောင့်စီပါလို့ဆာလံဆရာဆူတောင်းနိုင်တယ်အမှကျွန်တော်တို့ကိုးကွယ်တဲ့ဒီထာဝရဘုရားရဲ့အနိုင်ဆမဲ့တကူရှိတယ်ဒီဘုရားရှင်ရဲ့ဇာတိအဖြစ်တော်တစ်မျိုးကိုတွေ့ရတယ်အဲ့ဒါဘာမှလဲဆိုလို့ရှိရင်ဗျာဒိတ်ချမ်းအခန်းကြီး9အခန်းငယ်7နေမှာသခင်ယေရှုအကြောင်းကိုဘယ်လိုတွေ့ရလဲဆိုရင်ထိုသူတို့ကလည်းအသေးသက်ချင်းကိုခံခဲ့ပြီးတော့တိုးတငယ်သည်တကူစည်းစိမ်ပညာအစွမ်းသက်သည်ဂုံသည်ဘုံအာမှုပေါ်ကောင်းကြီးမင်္ဂလာကိုခံထိုက်တော်မူတယ်ဟုကြီးသောအတန်နဲ့ပြောဆိုတယ်တကူစည်းစိမ်ပညာအစွမ်းသက်သည်ဂုံသည်ဘုံအာမှုပေါ်ကောင်းကြီးမင်္ဂလာကျွန်တော်တို့လူသားတွေအနေနဲ့ဒီလိုကျေးဇူးတော်ချီးမွမ်းခြင်းပေါ့နော် guidance star မိသားစုနဲ့နောက်ပညာရေးနဲ့ပဲဆရာဆရာမတွေအရောက်တိုင်းအောင်ကျွန်တော်အထူးပဲကျွန်တော်တို့ပုံပြူချင်တာဖြစ်ပါတယ်ကျွန်တော်ရဲ့ကျွန်တော်အမေကလည်းလက်ရှိတောင်ကြီးစေတက္ကသိုလ်မှာသူကတိကအနေနဲ့အမှုထမ်းနေတဲ့သူဖြစ်ပါတယ်ကျွန်တော်တို့ဒီပညာရေးနဲ့ပဲအင်မတန်မှအရေးပါတယ်နိုင်ငံတနိုင်ငံမှာဒါထာဝရဘုရားရဲ့အကြံအစီကြောင့်ကျွန်တော်တို့ရောက်ရှိလာတာဖြစ်တယ်ဆိုတော့အားလုံးသိကြတဲ့အတိုင်းပဲဒီရှမ်းပြည်အရှေ့ပိုင်းမှာကျွန်တော်တို့မျိုးဆက်တွေအတွက်အများကြီးစိန်ခေါ်ချက်တွေရှိပါတယ်ဆိုတော့လူငယ်တွေဒီနေ့ခေတ်မှာစိန်ခေါ်ချက်တွေအများကြီးရှိပါတယ်အဲ့ဒါကြောင့်မလို့ဘုရားရှင်ကမလုပ်ချင်လဲဆိုသူ့ရဲ့ဘုန်းကိုကျွန်တော်တို့အားဖြင့်ဒီမြေကြီးပေါ်မှာပြည့်ဝစေချင်တာဖြစ်ပါတယ်ကျွန်တော်တို့လူရယ်လို့ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဘာလို့ဒီလိုဂျေဆုတော်ချီးမွမ်းတဲ့ပွဲလုပ်ရလဲဒီနေ့ guidance star အနေနဲ့ဒီလိုအဆောင်သက်ကျွန်တော်တို့ဖွင့်လှစ်နိုင်တဲ့အရာအစာအုပ်သစ်နဲ့ကျွန်တော်တို့နေရာသစ်မှာဖွင့်လှစ်နိုင်တဲ့အတွက်ဘုရားကိုဂျေဆုတော်ချီးမွမ်းတယ်ကျေးဇူးတော်ချီးမွမ်းတယ်ဆိုရယ်စလုံးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့လူကကိုယ့်ထက်သာ၍မြင့်တဲ့အရာရှိတယ်ဆိုတော့ကျွန်တော်တို့ကနှိမ့်ချခြင်းနဲ့ဝန်ခံလိုက်တာဖြစ်ပါတယ်ကျွန်တော်လူလို့ယက်တည်လာတဲ့အချိန်မှာကျွန်တော်တို့ကိုယ့်ချက်တော့ပေါ့ကျွန်တော်တို့ယက်ကြတယ်ကျွန်တော်တို့အကောင်းဆုံးစွာအကြီးဆုံးဖြစ်အောင်ကျွန်တော်တို့လုပ်ကြတယ်ခေတ်ဆက်ဆက်မှာကြီးမြတ်တဲ့လူတွေအသီးသီးပေါ့တယ်ဒါပေမဲ့တစ်ခါလေကျရင်ကျွန်တော်တို့မတက်စွမ်းနိုင်ဘူးရဲ့အပေါ်မှာကျွန်တော်တို့ဘာလုပ်လဲဆိုတော့ကျွန်တော်တို့ထက်ကြီးမားပြီးတက်စွမ်းနိုင်တဲ့သူရဲ့ကုမာခြင်းကိုခံရတဲ့အချိန်မှာကျွန်တော်တို့ကယေရှုတင်ကြဆိုတော့ထာဝရဘုရားထံမှာကျွန်တော်တို့ကိုးစားကြတယ်ခိုလုံကြတယ်မနေ့ကဆရာမအေးသတာတို့မန္တလေးကနေဒီကိုလာဖို့အချိန်ကျတော့မန္တလေးမှာသူတို့လေရင်ပေါ်မှာတက်ပြီးတဲ့အချိန်မှာလေရင်ဆက်ကပြတ်တယ်ဆိုတော့ဘလို့မှပြင်လို့မရတော့ရန်ကုန်ကနေလေရင်တစည်းလွတ်ပေးတယ်လေရင်အလွတ်ထပ်လွတ်လိုက်မြန်မာ National Airline ကနေအဲ့ကနေမှသူတို့ညနေစောင်းမှရောက်လာကြတယ်ဆိုတော့ကျွန်တော်တို့ခီးသွားတဲ့အခါမှာဘာလို့ဒီနေ့ခေတ်မှာလေရင်ကိုကျွန်တော်တို့သုံးကြတယ်ဒီအရာကကျွန်တော်တို့ထက်တက်စွမ်းနိုင်တဲ့အရာတစ်ခုဖြစ်တယ်ဟုတ်အချိန်တို့အတွင်းမှာကျွန်တော်တို့ရောက်နိုင်တဲ့လူအနေနဲ့ဟိုးရင်နှစ်ပေါင်းများစွာမှာစိတ်မိတစိတ်ကျွန်တော်တို့ပေါ်ထုတ်ကြတယ်။ဆိုတော့ဘာလဲဆိုကျွန်တော်တို့တက်တက်စွမ်းနိုင်တဲ့အရာတစ်ခုကိုကျွန်တော်တို့တက်လျင်မြန်တဲ့အရာတစ်ခုကိုကျွန်တော်တို့ကရှာဖွေကြတယ်။ဘာလို့လဲဆိုလူရဲ့မတက်စွမ်းနိုင်ခြင်းပေါ်မှာကျွန်တော်တို့တက်စွမ်းနိုင်တဲ့အရာကိုကျွန်တော်တို့ပြန်အားကိုးကြတယ်။ဆိုတော့အဲ့ဒီအတိုင်းပဲပေါ့နော်တကိုးကြီးတဲ့ထာဝရဘုရားရဲ့လက်တော်ကိုကျွန်တော်တို့အားကိုးရင်အတွက်တမန်ကျမ်းစာပြောရတာဖြစ်ပါတယ်။ဆိုတော့ကျွန်တော်စောနာဖတ်တဲ့ကျမ်းစာမှာထူးဆန်းတဲ့အချက်ကဘာကိုတွေ့ရလဲဆိုတော့ဒီဘုရားရှင်ကတကိုးကြီးပဲမဲ့သူရဲ့သဘောတဘာဝတစ်ခုကဘာလဲဆိုတော့လူကိုဘယ်တော့မှအတင်းအကျပ်မလုပ်တတ်ဘူး။ဆိုတော့ရေငတ်တော်သူရှိတယ်ငါထံကိုလာပါလို့ပြောတယ်။ရေမစားတဲ့သူကိုရှိမတိုက်တတ်ဘူး။ဆိုတော့ကျွန်တော်တို့ကအကူအညီလိုပါတယ်လို့တကယ်ကိုဖျားရှင်စီမှာမတောင်းလျှောက်လို့ရှိရင်ဒါဖျားရှင်ကအကူအညီဖို့ခတ်ပါတယ်။အဲ့လိုပြောလို့ဖျားရှင်ကကျွန်တော်တို့မေတ္တာမရှိတာမဟုတ်ဘူး။မနှိမ်ချတာမဟုတ်ဘူး။ဖျားရှင်ကအင်မတန်နှိမ်ချတဲ့အရှင်အင်မတန်မေတ္တာနဲ့ရှိတဲ့အရှင်ဖြစ်ပါတယ်။သူ့ရဲ့သဘောတဘာဝလူကိုအတင်းအကျပ်မလုပ်တာပဲဖြစ်ပါတယ်။ဆိုတော့အဲ့တော့ပြောရမယ်ဆိုရှင်ကျွန်တော်ဒီလောကကြီးမှာဘာလို့အများကြီးပေါ့နော်ပြဿနာတွေများတယ်ဒုက္ခတွေများလဲဆိုတော့ဒါမျိုးဆက်အစဉ်ဆက်တက်ခဲ့တဲ့ပြဿနာတွေပဲကျွန်တော်တို့လူသားတွေလုတ်ခဲ့တဲ့ပြဿနာတွေအများကြီးရှိတယ်ကျွန်တော်တို့ဒီနေ့မျိုးဆက်မှာကျွန်တော်တို့21ရာစုမှာကျွန်တော်တို့ဖြတ်သန်းလာတဲ့အချိန်မှာကျွန်တော်တို့တို့အကြီးအမားဆုံးစိန်ခေါ်ချက်တစ်ခုကဘာလဲဆိုလို့ရှင်ရှင်မျိုးရိုးအစဉ်ဆက်မှာတို့အကောင်းဆုံးနဲ့ပြုပြင်ခဲ့တာရှိမယ်တချို့လဲတကယ်ကိုဖြတ်စည်းခဲ့တဲ့အရာမျိုးတွေတမင်တကာတော့၎င်းမတော်တဆတော့၎င်းကောင်းသောရည်ရွယ်ချက်ရှိပါလေနဲ့မကောင်းသောလမ်းကြောင်းတော့လည်းကောင်းအမျိုးမျိုးတွေကဘာအပြည့်အဝမှာဖြစ်ပျက်ခဲ့တဲ့အရာတွေအများကြီးရှိတယ်။ဆိုတော့ဒီအရာတွေကိုကျွန်တော်တို့ကအကောင်းဆုံးပြုပြင်ပြီးနောက်မျိုးဆက်အတွက်ကိုကျွန်တော်တို့ကအုံမြင့်လို့ပြန်ခင်းနိုင်မှုရအတွက်ဒါကျွန်တော်တို့စိန်ခေါ်ချက်ဖြစ်ပါတယ်။ဒါကျွန်တော်တို့သားသမီးတွေကျွန်တော်တို့လက်ထဲကိုယောက်လာကြတယ်။အခုဆိုပညာရေးနယ်ပယ်မှာဆရာဆရာမတွေအသီးသီးရဲ့လက်ထဲမှာကျွန်တော်တို့ဒီနေ့လူငယ်မျိုးဆက်တွေကယောက်လာကြတဲ့အချိန်အခါဖြစ်ပါတယ်။ဆိုတော့နောက်မျိုးဆက်အတွက်ကိုကျွန်တော်တို့ကပြုပြင်နိုင်မှုဆိုတဲ့နေရာမှာ
အရင်မျိုးဆက်ရဲ့ဆက်ဆက်သွားခဲ့တဲ့အချိန်မှာဒီကမ္ဘာလောကကြီးကပန်းခင်းတဲ့လမ်းမဟုတ်ပါဘူးကျွန်တော်တို့လူသားတွေအမျိုးမျိုးကပျက်စီးခဲ့ကြတယ်အဲ့ဒါမို့လို့ဒီဖျားရှင်ကကျွန်တော်တို့ဒီလောကမှာလမ်းပေးတယ်လမ်းပြင်ဆင်ပေးတယ်ဆိုတဲ့နေရာမှာဖျားရှင်ပြင်ဆင်ပေးတဲ့အသက်နဲ့ကျွန်တော်တို့ကမွေးဖွားလာပေမဲ့ကျွန်တော်တို့ရှောက်ရမယ့်လမ်းကမဖြောင်းပါဘူးအဲ့ဒါမို့လို့ဆာလန်ဆရာကိုရောလမ်းကိုကျွန်တော်ရှိမှဖြောင်းစီပါလို့ပြောတယ်ကျွန်တော်ရဲ့လမ်းလို့မပြောတော့ထူးဆန်းတာကိုရောရဲ့လမ်းလို့ပြောတယ်ကိုရောပဲပြင်ဆင်ပြီးတော့မှကျွန်တော်အသက်တာကိုဒီလမ်းကိုရှောက်ခိုင်းတယ်အခုကျွန်တော်ပြောရဲကျွန်တော်တို့ဒီနိုင်ငံကြီးကိုဘုရားရှင်ပေးတာလေဒီနိုင်ငံကြီးကကောင်းငင်ပုံမဟုတ်ပါဘူးဒါဘုရားရှင်ပေးရတာကျင်းသေးပါလေဒါပေမဲ့အဲ့ဒီလမ်းကိုဖြောင်းစေလို့ရတယ်ဆိုရဲပြုတ်ဝက်ချက်ရှိပါတယ်ဆိုတော့အဲ့ဒါဘုရားရှင်စီမှာကျွန်တော်တို့အားကိုးခြင်းအပြင်ဒီမြေကြီးပေါ်မှာဘုရားရဲ့လမ်းကိုကျွန်တော်တို့ဖြောင်းစေဖို့ရန်အတွက်ကျွန်တော်ဒီနေ့မှာကျွန်တော်အဲ့အကြောင်းကိုကျွန်တော်အနည်းငယ်ကျွန်တော်ဝီငှချင်တာဖြစ်ပါတယ်ကဘာဦးကျန်အခန်းကြီးတက်မှာအခန်းငယ်တက်နဲ့အခန်းငယ်နှစ်ကိုကျွန်တော်ဖတ်ပါအစအုံလိုက်ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်။ဖန်ဆင်းတော်မူ။မြေကြီးဒီအစင်းတရံမရှိလွတ်လပ်လဟာဖြစ်။နနေရအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဘုရားသခင်ဝิญဉ်တော်သည်ရေမင်းနဲ့ပြင်ပေါ်မှာလှုပ်ရှားတော်မူ။ဆိုတော့အစအလေကဘုရားရှင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတာလေ Big Bang Theory ရဆိုဒီ Big Bang ကိုဖြစ်စေတဲ့ဘုရားရှင်က။နော်ဘာမှမရှိတဲ့အရာတွေကနေရှိစေတဲ့အရာစัจ java လာကိုဒီနေ့သိပ္ပံပညာရှင်တွေပိုလေးလာလေးနေပူအားအသင်းရနေနေပဲ။ဘာလဲဆိုလို့ရှိရင်ဒီတတ်မဲ့လို့ထင်ရတဲ့ဒီကျယ်တွေစัจ java လာတွေဂျူတွေကစัจ java လာနေပေကပူပူကျယ်လာတာကိုတွေ့ရစัจ java လာပူကြီးလာတာကိုသူတို့ပူပူကြီးရှာဖွေတွေ့ရှိရတယ်။တခါမှမရှိခဲ့ဘူးတဲ့ဒီကျယ်စုနေရာတွေမှာကျယ်အစ်စ်တွေပေါ်လာတာလည်းဆက်ပြီးတွေ့တယ်။ဟိုလူငယ်တဲ့နှစ်ပေါင်း10နှစ်လောက်ကကြီးရဲ့ဘာမှမရှိတဲ့နေပေတွေမှာကျယ်တွေအစ်စ်တွေပေါ်လာတာတွေတွေ့ရတယ်။ဒီစัจ java လာကြီးကအင်မတန်မှထူးခြားပြီးတော့မှလှုပ်ရှားပြီးလေပတ်နေတဲ့ဒီစัจ java လာထဲမှာဒီဖျားရှင်အစတည်းမှာကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်အဲ့ဒီအချိန်မှာလူသားတွေကိုမဖန်ဆင်းသေးဘူးဘာတွေရှိလဲဆိုကျွန်တော်တို့ကောင်းကင်တမန်လို့ခေါ်တယ်ကောင်းကင်တမန်တွေက civilization တွေရှိခဲ့တယ်ဆိုတော့ဒီကဘာပေါ်မှာကောင်းကင်တမန်တွေရဲ့နိုင်ငံတွေတိုင်းပြည်တွေကောင်းကင်တမန်ဘရင်တွေဒီနေ့ခေတ်လိုပဲ civilization တွေအများကြီးရှိတယ်သိပ္ပံပညာရောက်မှာရှာဖွေတွေ့ရှိကြရရဆိုလို့ရှိရင်ဟိုးကျွန်တော်တို့ဒီပီရူးနိုင်ငံတွေဒီနေ့နိုင်ငံတွေအများကြီးမှာတွေ့ရှိကြတဲ့အရာပြန်ကြည့်မယ်ဆိုဟိုးရှင်းနှစ်ပေါင်းများစွာအလူတွေပေါ်ထွန်းခဲ့တဲ့လူတွေကငါတို့ထပ်တော်မှာသိပ္ပံပညာထွန်းကားခဲ့သလားလို့မေးခွန်းတွေထုတ်ရတယ်ဆိုတော့ဒီရေအောက်မှာပြန်ရှာဖွေတွေ့ရှိမဲ့ကျွန်းနေနိုင်ငံတွေဆိုဘလောက်တောင်အဆင့်မြင့်နေတယ်လဲကလစ်စစ်ပညာတွေဘလောက်မြင့်နေတယ်လဲအားသိရတယ်ဆိုတော့ကျွန်တော်တို့လူတွေမတိုင်ခင်တည်းကရှေးထဲမှာရှိခဲ့တဲ့ဒီကောင်းကင်တမန်တွေနိုင်ငံတွေနဲ့သူတို့တွေရဲ့ empire တွေရှိခဲ့တယ်အမှလူစီဖာလို့ခေါ်တဲ့ကောင်းကင်တမန်မင်းတစ်ပါးကသူကထုထုနိုင်ငံကိုအစိုးရတယ်လို့ prophet ယေဇကျေလနဲ့ prophet ဟေရှာယပြောပါတယ်ဆိုတော့အမှသူကထုထုနိုင်ငံကိုအစိုးရတဲ့ဘုရင်ဖြစ်တယ်ခေရုဘေကောင်းကင်တမန်တစ်ပါးဖြစ်တယ်သူကတခြားနိုင်ငံတွေအမျိုးမျိုးကိုသူစစ်တိုက်တယ်ဖျားရှင်ကသူ့အချိန်ပြီးတဲ့အတင်းအကျပ်မလို့သူ့အချိန်ပြီးတဲ့ဒါပေမဲ့ तू ကသူ့ရဲ့ဒီပညာနဲ့ပြည့်စုံတဲ့အင်မတန်မှလှပတယ်အင်မတန်မှစွမ်းအားကြီးတဲ့ကောင်းကင်တမန်တစ်ပါးဖြစ်တယ်ဒါပေမဲ့အင်မတန်မှကောက်ကျစ်တဲ့နှလုံးသားသူ့ထဲမှာပေါ်လာပြီးတဲ့အချိန်မှာ तू အမျိုးမျိုးစစ်တပ်ပြီးနောက်ဆုံးမှာသူ့ကိုယ်သူဖျားရမှာချီးမြှောက်ခြင်းတဲ့အတွက်ကြောင့်မလို့ तू ကများစွာဒဏ်ခတ်ခြင်းကိုခံရတယ်ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒီကောင်းကင်တမန် civilization ရအကုန်လုံးပြတ်သုံးသွားတယ်ပြတ်သုံးသွားတဲ့အချိန်မှာဒီလူစီဖာနဲ့ကောင်းကင်တမန်သုံးပုံတစ်ပုံကပါသွားတယ်သုံးပုံနှစ်ပုံကထာဝရဘုရားနဲ့ဆက်ပြီးရှိတယ်ဆိုတော့ဘုရားရှင်ကဒီလူစီဖာကိုအချိန်ကြီးအများကြီးပေးခဲ့တယ်ဆိုတော့ဒီအချိန်ကြီးထဲမှာ तू ကနောင်တမရခဲ့တဲ့အချိန်မှာနောက်ဆုံးမှ तू ကနှင်ချခြင်းခံရတယ်ဘုရားရဲ့အထံတော်ကနေဆိုတော့အမှကျွန်တော်တို့ကသူ့ကိုဆာလမန်နဲ့လို့ခေါ်ကြတယ်ဆိုတော့ဒီကဘာကြီးကပျက်စီးပြီးတော့မှယူရင်းခဲ့တယ်မြေကြီးကအစင်းတရံမရှိဘူးလွတ်လပ်လာတာဖြစ်တယ်နည်းနည်းကအရက်ကိုမှောင်မိုက်ဖုံးလွှမ်းတယ်ဆိုတော့မှောင်မိုက်ရဲ့မှောင်မိုက်တဘိုးရဲ့အစွမ်းတတိယပါလဲဆိုတော့နည်းနည်းတဲ့နေရာတွေမှာ तू ကနေရာယူတတ်တယ်ဆိုတော့ကဘာပေါ်မှာဒီအနက်ဆုံးသောတွင်းများဆိုတဲ့အရာပေါ်တော့ကြောင်ပြီးတွင်းတူးတဲ့သူတွေသူတို့ကဘာပြောလဲဆိုကြောင်ပြီးတွင်းနေရာမိုင်ပေါင်းများဆိုတာနတ်တာလေးတွေအဲ့အမောင်ကြီးလက်နဲ့ဆမ်းလို့ရတယ်လို့သူတို့ပြောတယ်ဒီ discovery channel မှာကျွန်တော်တော့တစ်ခါမှဒီလက်နဲ့ဆမ်းလို့ရအောင်ထူထပ်တဲ့မှောင်မိုက်မတွေ့ဘူးတော့ကျွန်တော်နားမလည်ဒါပေမဲ့သူတို့တွေပြောပြချက်ရအင်မတန်မှမှောင်မိုက်ကဘလောက်ထူထပ်လဲဆိုလက်နဲ့တော့ဆမ်းလို့ရတယ်တဲ့နောက်ပြီးတော့သူတို့ရဲ့ဒီနှစ်ဖူးမှာအားကောင်းတဲ့မီးတွေဆိုလို့ရှိရင်မဖောက်နိုင်တော့ဘူးတွင်းကနက်လာလိမ့်မယ်မိုင်းတွေနက်လာလိမ့်မယ်သူတို့ဒီအရာကိုသူတို့မဖောက်နိုင်တော့ဘူးဆိုတော့မှောင်မိုက်ရဲ့သဘောတဘာဝကနည်းနည်းတဲ့နေရာမှာနေရာယူတတ်တယ်ဆိုတော့ဒီနေ့ခေတ်မှာဒီမှောင်မိုက်တကောကဒီစိတ်ဓာတ်ကြခြင်းတွေအထီးကျန်ခြင်းတွေဒီမှောင်မိုက်ရဲ့တကောကဘာဖြစ်လဲဆိုတော့လူရဲ့နည်းနည်းတဲ့နေရာမှာနေရာယူတတ်တယ်ကျွန်တော်တို့ရဲ့အထဲမှာကျွန်တော်တို့စိတ်ရဲ့အထဲမှာအတွင်းဆုံးမှာလူတွေရှိမှကျွန်တော်တို့မပြောပြမိမယ်ကျွန်တော်တို့နည်းနည်းတဲ့နေရာမှာတကယ်ကိုရှုပ်ထွေးခြင်းနဲ့မှောင်မိုက်တွေစိတ်တက်ကြခြင်းနဲ့အထီးကျန်ဆန်းခြင်းတွေတွေ့ရတယ်ဆိုတော့ဒီရှမ်းပြည်အရှေ့ပိုင်းမှာဆိုလို့ရှိရင်ဒီမူရစိတ်ပြဿနာတွေနောက်အိမ်ောင်တွေကွဲတဲ့ကိစ္စတွေတော့ကျွန်တော်တို့ကလေးတွေကဘလို့မျိုးကုသအမှန်မသိရတော့အောင်ကျွန်တော်တို့ခံစားရတဲ့အရာတွေကျွန်တော်အများကြီးတွေ့ရတယ်မနေ့ကလည်းကျွန်တော်တင်းဥဆရာတို့နဲ့တွေ့ရတဲ့အချိန်မှာသူတို့အတင်းသားတွေအကြောင်းပြောပြတယ်
ဆိုတော့နောက်မနေ့ကကျွန်တော်ကလေး၃ယောက်နဲ့တွေ့တယ်မဆဆာတို့အိမ်မှာနောက်မဆဆာတို့ဒီအသင်းတော်ကကြည့်ကြတယ်ကလေး၃ယောက်ဆိုလဲသူ့အမေကမူရစေးပြဿနာအကြီးအမားဖြစ်တဲ့အချိန်မှာသူတို့လင်မယားမြောက်ကကွဲသွားတယ်သူတို့ကမောင်နှမ၅ယောက်ရှိတာအဲ့တော့မိန်းကလေးက၃ယောက်ပါတယ်၁၀နှစ်နဲ့၈နှစ်နဲ့၆နှစ်နဲ့ကလေးတွေကျွန်တော်တွေ့တယ်ဆိုတော့မိဘနှစ်ပါးလုံးကသူတို့မကြည့်နိုင်ဘူးဆိုတော့အဲ့ဒါနေအသင်းတော်ကကြည့်ကြတယ်မဆဆာတို့မဆဆာကနေအနီးကပ်ဆောင်ရှောက်ပြီးတယ်ကြောင်းထားတယ်ဆိုတော့သူတို့ရဲ့အသက်တာမှာမောင်မိုက်တကူကဘလောက်တောင်နေရာယူတယ်လဲကျွန်တော်အဲ့ဒါဆိုတော့ဒီကလေးတွေကမိဘနဲ့မကြီးထွားနိုင်ဘူးသူတို့ရဲ့မျက်နှာမှာဒဏ်ရာတွေကိုကျွန်တော်တို့မြင်ရတယ်သူတို့မျက်နှာတွေကိုကြည့်တဲ့အချိန်မှာကျွန်တော်တို့ပေါ့ပါတယ်ဆိုတော့ဒါတွေကငင်းပယ်လို့မရတဲ့အရာတခုဖြစ်တယ်ကျွန်တော်ကဒီကျမ်းမာရေးနယ်ပယ်ကကျွန်တော်ဆေးပညာဆရာဝန်တစ်ယောက်ဖြစ်တယ်ဆေးပညာဆရာဝန်ဖြစ်တဲ့အချိန်မှာကျွန်တော်တို့ဆေးရုံတွေမှာ left baby လို့ခေါ်တဲ့ကလေးတွေရှိတယ်အဲ့ကလေးတွေကဘာလဲဆိုတော့အမေတွေကမွေးပြီးတော့မှပြစ်ထားခဲ့တဲ့ကလေးတွေဖြစ်ပါတယ်ဆိုတော့လူမှုဖူလုံကြီးကလာမခေါ်ခင်မှာဆေးရုံကနေစောင့်ရှောက်ထားတယ်ဆင်းရောအဆောင်အဆောင်နေမှာဒီကလေးဆောင်နေမှာအဲ့ left baby ရဲ့ section ရှိတယ်ဆိုတော့ဒီဂျိုင်းလုံးဆေးရုံမှာလည်းရှိမယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်ကိုယ်တိုင်တော့သွားမကြည့်ဘူးတော့ကျွန်တော်မသိဘူးရန်ကုန်မှာဆိုရင်တော့အဲ့လိုမျိုး left baby ရဲ့ရှိတယ်ဆိုတော့သူကဆေးရုံနေမှာတော်တော်ကြာတယ်လူမှုဖူလုံကြီးလာမခေါ်ခင်နေလာနဲ့ချီရတချို့ဆိုနှစ်ချော်ဆိုတော့အဲ့ကလေးရဲ့ section ကိုသွားလိုက်လို့ရှိရင်ကျွန်တော်ဆရာဝန်တွေအားလုံးကသိတယ်သဘောတူတယ်ကိုယ်တိုင်ကြုံဘူးတဲ့လူကကဘာပေါ်မှာမျက်နှာအချို့ဆုံးကလေးတွေအားမှာရှိခဲ့တယ်ကလေးတွေကအဲ့ session တွေကိုရှောက်သွားလိုက်တာနဲ့လေသူတို့ဒီကလေးထဲတဲ့ကတင်ကနေဒီလိုမတ်တက်ရက်ပြီးတော့မှကျွန်တော်တို့အရန်ပြောင်းမဲ့မျက်နှာရည်နဲ့သူတို့ကြည့်ကြတယ်အရန်ချစ်ဖို့ကောင်းတယ်အရန်ချီကျင်စရာကောင်းတယ်ကျွန်တော်ပြောချင်တာဘာလဲဆိုတော့သွားချီတိုင်းလို့ရှိရင်အဲ့ကလေးတို့ပြန်ချလို့မရပါဘူးခင်ဗျားနိုင်ဝက်ထိမ့်မဲ့55ပဲကျွန်တော်ဆိုကလေးမလေးတယောက်ဆိုကျွန်တော်အမြဲတမ်းခေါ်သွားတယ်ကျွန်တော်အားရင်ကျွန်တော်အဆောင်လဲခေါ်သွားတယ်နောက်တခြားကလေးတွေစီးထိုးတဲ့အချိန်မှာပဲသူ့ပြန်ချလာတာဆရာဝန်ခံတဲ့သွားလဲခေါ်သွားတယ်အမြဲတမ်းချီတာတယ်ဆိုတော့အဲ့ကလေးတွေကဘလောက်ပဲအချိန်ပေးပေးကျွန်တော်ပြန်ချမယ်ဆိုတော့တအားငိုပါတယ်ဆိုတော့သူတို့ဘဝမှာသူတို့မရခဲ့တဲ့ဒီမေတ္တာကိုသူတို့တအားလိုချင်တယ်နောက်ဆုံးမှာသူတို့ကဘာနဲ့ပဲကြံခဲ့တယ်လဲဆိုလို့ရှင်သူတို့ရဲ့ဂရင်ပေါ်မှာသူများတွေလာထားတဲ့လက်ဆောင်တွေအယုတ်တွေနဲ့ပဲကြံခဲ့ပါတယ်ကျွန်တော်ပြောပြချင်တာဒီလိုမျိုးကလေးတွေတချို့တွေကအသက်တွေကြီးလာတယ်လူကြီးတွေသာဖြစ်လာတယ်ဘယ်နှစ်ယောက်တောင်ကျွန်တော်တို့ရဲ့ baby ဝဲရမှာရှိနေတယ်လေကျွန်တော်တို့ကတော့ဒီကလေးကရင်ပေါ်မှာဒီကလေးကရင်ကတန်းမြင့်တယ်လေလောင်ရင်လိုပဲပြုတ်ကြမှာဆိုလို့ဟာလာတန်းကိုမြင့်မြင့်ထားလာတယ်ကျွန်တော်တို့ကကလေးကရင်ပေါ်မှာမရှိပါဘူးဒါပေမဲ့များစွာသောသူတွေကဂူထဲမှာကျွန်တော်တို့ပြန်ပိတ်မိနေတယ်ကျွန်တော်တို့အမျိုးသားတွေပဲတချို့ဘလောက်ပဲအသက်ကြီးလာကြီးလာငငယ်စဉ်ကလေးဘဝဒဏ်ရာတွေနဲ့သူတို့မဖော်ပြနိုင်တဲ့အရာတွေနဲ့သူတို့ကျွန်တော်တို့လူတွေကကြီးလာလို့ရှိရင်တော့အယုတ်နဲ့မစော့တော့ဘူးဘာတွေနဲ့ကစားလာလဲဆိုလို့ရှိရင်ဒီနေ့လူသားမျိုးနွယ်တွေကမူရစေးတွေသုံးလာတယ်နောက်အသက်သာမှာအမျိုးမျိုးပေါ့နော်မတန်ရှင်းရှင်းနေရကြဆင်းနေနောက်တချို့တွေဆိုအသက်တွေကြီးရ40 50ရှိပြီညဆိုလို့ရှိရင် online ပေါ်မှာပြန်ပြီးတော့မှမသိတဲ့စေတော်သက်တွေငယ်ရွယ်တဲ့သူတွေနဲ့ချက်ကြတယ်သူတို့ကသူတို့လူငယ်ဟန်ဆောင်ပြီးတော့မှဟိုဘာကြောင့်လဲဆိုတော့သူတို့ရဲ့အထဲမှာအထီးကျန်မှုကိုဘာနဲ့မှပေါ်ပြလို့မရတယ်ထူထပ်တဲ့မောင်မိုက်ကနည်းနည်းရရက်ကိုဖုံးလွှမ်းတဲ့အချိန်ရောက်လာတယ်ဆိုတော့ဒီကျမ်းစာမှာပြောထားတယ်နည်းနည်းသောအရက်ကိုမောင်မိုက်ကဖုံးလွှမ်းတယ်ဆိုတဲ့နေရာမှာဒီနေ့ကျွန်တော်တို့အသက်တာရဲ့နည်းနည်းတဲ့နေရာတွေမှာမောင်မိုက်ကဖုံးလွှမ်းနေတယ်ဆိုတော့မျိုးဆက်တစ်ဆက်တစ်ဆက်ကကျွန်တော်တို့ကမရွေးနှုတ်နိုင်ရင်ကျွန်တော်တို့မျိုးဆက်ကပျောက်ဆုံးမှာပဲဆိုတော့ American ပြည်တော်စုမှာ New York မြို့မှာလိလာမယ်ဆိုလို့ရှိရင်တနက်နေ့ပြစ်ခတ်မှုရဲ့80ရာခိုင်နှုန်းကကပ်ပလီလူမဲတွေလောက်ပါလူမဲရာခိုင်နှုန်းကနည်းနည်းပဲရှိတယ်လူရည်ရာဒါပေမဲ့ပြစ်ခတ်မှုကသူတို့ကအလုံးဆုံးပဲ80ကျန်တဲ့ Hispanic တွေဒီတောင်အမေရိကကပြောင်းလာတဲ့ Spanish စကားပြောတဲ့ Mexican တွေ Colombian တွေနောက်ပြီး Guatemala နိုင်ငံတွေနောက်အလုံးမို့ဒီ Hispanic တွေက19ရာခိုင်နှုန်းပြစ်ခတ်တယ်လူဖြူတွေကပြစ်တာတရားခိုင်တော့မရှိဘူးအဲ့တော့မှတယောက်နဲ့တယောက်နဲ့ဒေါသထွက်လို့ပြစ်တာမဟုတ်ဘူးလူဖြူရဲကနေရာဆွတ်သားကိုတနက်နဲ့ပြစ်ပြီးဖမ်းတာဆိုတော့ဘာကြောင့်ဒီပြဿနာတွေတက်တယ်လဲဆိုတော့လူမဲတွေရဲ့69ရာခိုင်နှုန်းကအဖေးမျက်နှာကိုမမြင်ဘူးပဲနဲ့မွေးလာတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဘာကိုပြန်လို့နေလဲဆိုလို့ရှိရင်ကျွန်တော်တို့ဂီယူဆိုင်တဲ့အဖေးရဲ့မျက်နှာကိုကျွန်တော်တို့ပြန်လို့နေတော့ကျွန်တော်တို့ယောက်ျားလေးတွေဆိုနားလေတယ်ဟိုမှာယောက်ျားလေးလူငယ်တွေရှိတော့ဟိုကျွန်တော်တို့ကလေးတွေမှာဆိုလို့ရှိရင်နှကမ်းမွေးလူဆိုတာလေဟိုအမြဲတမ်းအတက်ကိုတင်ကျင်တဲ့သူဆိုတော့လူကြီးတွေဆိုကျွန်တော်တို့အဖေတွေဆိုလို့ရှိရင်သူတို့နှကမ်းမွေးရိတ်တာကိုမမြင်အောင်သူတို့ကရိတ်ရတယ်ဘာလို့လဲဆိုတော့သူတို့လစ်ပြီးဆိုကျွန်တော်တို့ကလေးတွေကဘာဖြစ်လဲဆိုအဲ့ဒါကိုယူပြီးဆော့ရင်ဘာဖြစ်သွားလဲအသားပါသွားတာနော်ကျွန်တော်ဆိုအသားတစ်ခါပါဘူးတယ်ဆိုတော့ကျွန်တော်အသားပါသွားတာကလေးဆိုတော့ဘာလို့မဟုတ်ဘူးဆော့တာဆိုတော့ဘာကြောင့်မိဘတွေကအမြင်မခံတာလဲဆိုလို့ရှိရင်ဒီနှကမ်းမွေးရိတ်တဲ့အရာကတည့်ရချလို့ရှိရင်ကျွန်တော်တို့ကကောင်းချီးမင်္ဂလာဖြစ်လာဒါပေမဲ့အချိန်မတန်သေးရင်ဒါကဘာဖြစ်သွားမလဲဆိုအမင်္ဂလာချိန်ချင်းဖြစ်သွားနိုင်တယ်ဆိုတော့ဒါဥပမာပေးတာဖြစ်ပါတယ်ဆိုတော့ဒီနေ့အဲ့လိုပဲကျွန်တော်တို့လူငယ်တွေမျိုးဆက်တွေဒီအိမ်တော်ပြုခြင်းတွေမိသားစုတွေဝေးဖွားခြင်းတွေတာသမီတွေဝေးဖွားခြင်းတွေဒါကတကယ့်ကိုမင်္ဂလာရှိတဲ့အရာမြေကြီးပေါ်မှာကျွန်တော်တို့ကမင်္ဂလာရှိတဲ့မျိုးဆက်ကိုကျွန်တော်တို့မွေးပြူလာမြစ်တာနဲ့အသက်ရှင်နေမြစ်တာနဲ့ပြုစုပျိုးထောင်နေနောက်ကဘာကြီးကိုကောင်းချိုးပြုမဲ့ပြုမဲ့လူတွေကျွန်တော်တို့မွေးထုတ်တယ်ဆိုတော့ဒါပေမဲ့အချိန်မတန်ငယ်မှာစောစီးစွာအိမ်တော်ကြားတဲ့သူတွေအတွက်ကဒါအမင်္ဂလာတစ်ခုဖြစ်လာတတ်တယ်ဆိုတော့
်ထားပါတော့ဒီဇက်လန်းကိုเนาะကျွန်တော်အဖေကနှာခမ်းမိုးရိတ်တဲ့အချိန်မှာကျွန်တော်မြင်သွားတယ်ဆိုတော့အဖေကမှန်ထဲမှာရိတ်တယ်မှန်ထဲမှာကြည့်တော့ကျွန်တော်မျက်နှာကိုအဖေကမြင်သွားတယ်ကျွန်တော်ကမှန်ထဲကိုကြည့်တော့အဖေမျက်နှာကိုမြင်တယ်ဆိုတော့ထူးဆန်းတာတကူကပါလဲဆိုရင်အဖေကကျွန်တော်ကိုပဲမြင်တာမဟုတ်ဘူးသူ့ရဲ့အတိတ်ကိုပြန်မြင်တာကျွန်တော်ကကျွန်တော်ရဲ့အနာဂတ်ကိုပြန်မြင်တာတရားကြရင်ကျွန်တော်အဖေလိုဖြစ်လာမယ်အဖေလိုဖြစ်လာသူ့ရဲ့သွန်သင်ချက်တွေသူ့ရဲ့နာမည်တွေသူ့ရဲ့အတွေးအခေါ်တွေသူ့ရဲ့ရှောက်လန်းပုံတွေအဲ့ခြေလန်းတွေကိုကျွန်တော်တို့ရှောက်လာတယ်ကျွန်တော်ဝမ်းနေတာပါလဲဆိုလို့ရှင်ဆုံးနာကျွန်တော်ပြောတယ် African American 69ရာခိုင်နှုန်းအဖေမျက်နှာမမြင်ဘူးပဲနဲ့မွေးလာတယ်ဆိုတာဒီနေ့မှန်ထဲမှာပြန်ကြည့်လို့ရှင်အဖေမျက်နှာမမြင်ရတဲ့သူတွေအများကြီးရှိပါတယ်ကျွန်တော်ဒီရှမ်းပြည်အရှေ့ပိုင်းရဲ့ဒါပြဿနာဖြစ်ပါတယ် American စကားပုံရဆိုအခန်းထဲမှာရှိရစင်လို့ခေါ်ပါတယ်စင်ဆိုတာအကြီးကြီးပဲလေခါလေကျရင်ကျွန်တော်တို့ကဒီအခန်းထဲမှာစင်ဆိုတာဒီစင်တကောင်ရှိတာငါမမြင်ဘူးလို့ပြောလို့မရကျွန်တော်တို့ကပြဿနာဆိုမပြောချင်ကြအောင်ကျွန်တော်ပြောတာပြဿနာဆိုတာကျွန်တော်တို့ပြောမှရပါတယ်ကျွန်တော်တို့ဖြေရှင်းမှရမယ်ဆိုတော့အဖေမျက်နှာကိုမမြင်ဘူးပဲနဲ့မွေးလာတဲ့လူငယ်တွေဆိုတော့တချို့ကလည်းအဖေတွေအိမ်မှာမရှိတော့တာတွေတချို့ကြတော့အဖေကိုတော့မြင်တော့မြင်တယ်ဒါပေမဲ့အဖေရဲ့ပုံကပြတ်နေတယ်ဆိုတော့သူတို့ရဲ့ဒီစံပြပုံကိုလို့မဖြစ်လာတဲ့အချိန်မှာကျွန်တော်တို့ရှေ့လျှောက်မှာအများကြီးကျွန်တော်တို့ရင်လေးပါတယ်ဆိုတော့ကျွန်တော်တို့ယောက်ျားလေးတွေရဲ့ပြဿနာကဘာလဲဆိုလို့ရှင်သင်ယူရမယ့်စံပြခေါင်းဆောင်အရှိမမရှိတဲ့အချိန်မှာဘေးတိုက်သင်ယူတာဖြစ်ပါတယ်ဆိုလိုတာငွေချင်းတွေဆီကသင်ယူတာဆိုဆယ်ကျော်တဲ့အရွယ်မှာငငယ်တော့အမေကိုနမ်းပြီးတော့မှအိတ်တဲ့ကလေးဆရာမချင်းဆွဲပြီးတဲ့ကလေးကဆယ်ကျော်တဲ့လည်းရောက်လာတော့တငယ်ချင်းတွေကတက်တူးထိုးရင်တက်တူးထိုးကျင်လာတယ်။မူးရစေးစားဆန်းတက်ရင်နော်အရင်စလိတ်ကနေစရင်စားစားပြီးစလိတ်တောက်ကြည့်ကျင်လာတယ်။မူးရစေးဆိုလည်းစားကြည့်ကျင်လာတယ်။ဘေးတိုက်တင်ယူလာ။ဘာကြောင့်လဲဆိုတော့သူတို့ရဲ့အရှိမှာသူတို့တင်ယူရမယ့်အရင်မျိုးဆက်ကမရှိတော့တဲ့အချိန်မှာအဲ့မလို့ယောက်ျားလေးတွေကမိန်းကလေးတွေထက်ပျက်စီးတဲ့ရာခိုင်နှုန်းပိုများတာ။မိန်းကလေးတွေကိုကြည့်မယ်ဆိုမျိုးရိုးအစဉ်ဆက်တင်ယူရတာ။အမေတွေအဖွားတွေကတင်ပေးတာ။မင်းကလေးမိမကောင်းဆိုတာဘလို့နေရတယ်သမီးရေနော်အရင်ဆိုတာဘလို့ချက်ရတယ်နောက်ပြီးရင်တချို့တွေအသေးကွဲကြလို့ရှိရင်လည်းအတော်တွေကအာနင်ဒီကိစ္စဒီလောက်ခံစားမနေနဲ့ဆိုတော့ဘာနဲ့တူလဲဆိုလို့ရှိရင်ဆယ်တန်းဖြေဖို့အခုဘော်ဒါမှာရောက်နေတဲ့ကလေးလိုပဲတင်ပေးမဲ့ဆရာလေး guide တွေကအပြည့်အစုံရှိတယ်ဆယ်တန်းအောင်လို့ရာခိုင်နှုန်းကပိုများတယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့တချို့ယောက်ျားလေးတွေကြတော့မြင်စရာအဖေရလည်းမရှိဘူးဆိုတော့တချို့ကအိမ်တော်ကြီးတော့အဆင်ပြေပါဒါပေမဲ့အဖေကအဝေးမှာလှုပ်လှုပ်တယ်အမြဲတမ်းမြင်စရာအဖေကမရှိတော့တဲ့အချိန်မှာဘာနဲ့တူလဲဆိုလို့ရှိရင်ဆယ်လောင်းကိုသူရှင်နေ guide တွေမတက်နိုင်မင်းလဲကိုယ့်ဟာကိုဖြေရမလို့လို့ပဲဆိုတော့ဘေးနားမှာတငယ်ချင်းတွေပဲရှိတယ်ဆိုတော့ဘောကမှာအဲ့လိုပဲဘလို့အောင်မြင်တဲ့လူဖြစ်ရမလဲဆိုတော့ကိုယ့်အရှိမအောင်မြင်စွာသွားခဲ့တဲ့လူတယောက်လိုလိုတာဥပမာကျွန်တော်ဆိုအခုအသက်28နှစ်ရှိပြီအသက်50အရွယ်ယောက်ျားတယောက်ကိုကျွန်တော်ဘောမှာလိုလိုတယ်အသက်50အရွယ်ယောက်ျားတယောက်က80အရွယ်ယောက်ျားတယောက်ကိုလိုလိုတယ်ဆိုတော့အဲ့လိုကျွန်တော်ရဲ့အဖေရောနောက်ကျွန်တော်ရဲ့ဝဉဉဖခင်နေနော်သင်းဟုတ်ဆရာလေးကျွန်တော်တကယ်ချီးကျူးပါတယ်ကျွန်တော်အသက်တော်ကိုအမြဲတမ်းတုန်သင်ပေးတယ်ကျွန်တော်အဲ့ဒီလမ်းစဉ်ကိုကျွန်တော်ရှောက်တယ်။ကျွန်တော်ပြီးခဲ့တဲ့ကျွန်တော်ကမ္ဘောဒီးယားမှာတာသနာပြုတဲ့နောက်ရှမ်းပြည်အရှေ့ပိုင်းမှာကျွန်တော်ပြီးခဲ့တဲ့တစ်ခေါက်က6လနေတယ်။သွားကနေတိုင်းမှာကျွန်တော်လှုပ်ဆရာရှိတဲ့လှုပ်ပေးမယ်။ကျွန်တော်ဝိညာဉ်ဖခင်တွေကိုကျွန်တော်အမြဲတိုင်ပေးတယ်။ဆရာဆိုဆုတောင်းပေးပါဒီခီးစဉ်တွေကို။ဆိုတော့ဆရာစိတ်ထဲမှာဒီအရောသွားဖို့မီးစိမ်းမပြအောင်ပြောချင်တာစိတ်ထဲမှာဘဝင်မကြအောင်ဆိုကျွန်တော်မသွားအောင်။ဆိုတော့ဘာကြောင့်လဲဆိုလို့ရှင်ဒါအရင်မျိုးဆက်နဲ့နောက်မျိုးဆက်နဲ့ချိတ်ဆက်တာဖြစ်ပါတယ်။တချို့တွေကကျွန်တော်တို့လူငယ်မျိုးဆက်တွေကလုံနိုင်နေဆိုပြီးအတင်းလှုပ်တဲ့အချိန်မှာကျွန်တော်တို့ဘဝမှာမှောင်မိုက်တွင်းထဲမှာကျွန်တော်တို့ပြန်ကြဆင်းတတ်ပါတယ်။ဒါပေမဲ့ဒီအချိန်မှာဒါတွေအားလုံးကိုပြန်ပြီးတော်လှန်ရေးလုပ်ရမယ့်အချိန်ပဲ။ဒီမျိုးဆက်ကမျိုးဆက်သစ်ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဒီနေ့ကျိုင်းတော်မှာရောက်လာတာ။ဆိုတော့ဘုရားရှင်ရဲ့ကျေးဇူးတော်ချီးမွမ်းခြင်းပွဲမှာဘာလို့ကျွန်တော်ဒီစကားတွေပြောသလဲဆိုလို့ရှိရင်ကြမ်းကြက်တစ်ခုကျွန်တော်တို့ဆူတောင်းတဲ့အချိန်မှာ Guiding Star Border ဆောင်အတွက်ကျွန်တော်လက်ဆောင်ပေးခြင်းနဲ့ကြမ်းကြက်ရှိတယ်။အဲ့ဒါလူကာအခန်းကြီး1အခန်းငယ်89မှာရှင်လူကာခရစ်ဝင်ကျမ်းမှာသခင်ယေရှုအကြောင်းကိုသခင်ယေရှုမမွေးဖွားခင်မှာလူစာကြီးမှာခန့်ခင်မှာဇာခရီးယယေဘုဟိတ်ကဝိညာဉ်တော်နဲ့ပြည့်ပြီးတော့မှ prophet ပြုလာတယ်။ဇာခရီးယဝိညာဉ်တော်နဲ့ပြည့်သွားတဲ့အချိန်မှာသခင်ယေရှုအကြောင်း prophet ပြုတယ်။နောက်ဗတ္တိဇံဆရာယောဟန်အကြောင်း prophet ပြုတယ်။အဲ့မှာသခင်ယေရှုအကြောင်းကိုဗာပြောလဲဆိုတော့မှောင်မိုက်နဲ့သင်မင်းဤအရေးထဲ၌ရှိနေသောသူတို့၌အလင်းပေါ်ထွန်း၍ငါတို့အားညီတဲ့ချင်းလန်းကိုပြလျက်ရှိတယ်။ငါတို့အားညီတဲ့ချင်းလန်းကိုပြမဲ့သူပေါ့အင်္ဂလိပ်ကဆို to guide our feet in the path of peace ။ညီတဲ့ချင်းလန်းနဲ့မှာငါတို့ခြေကို guide လုပ်မဲ့သူအာ guardian star အဲ့ဒါပဲငါတို့ခြေကို guide လုပ်မဲ့သူသခင်ယေရှုပေါ်လာလိမ့်မယ်ဆိုတော့သခင်ယေရှုကကျွန်တော်တို့ခြေကိုငြိမ်သက်ခြင်းလမ်းငြိမ်သက်ခြင်းဆိုတဲ့နေရာမှာစစ်အန္တရာယ်မရှိတာကိုပဲငြိမ်သက်ခြင်းလို့မခေါ်ငြိမ်သက်ခြင်းချမ်းသာဆိုတာကျွန်တော်တို့စိတ်နှလုံးတွေစိတ်ဝိညာဉ်တွေပြန်ပြီးတော့မှအသစ်ပြန်ဖြစ်တာဖြစ်ပါတယ်ကျွန်တော်တို့ဒဏ်ရာတွေနှစ်ပေါင်းများစွာခံခဲ့တဲ့ဒဏ်ရာတွေကျွန်တော်တို့ပြန်ပြီးအနာငြိမ်းတာကိုငြိမ်သက်ခြင်းလမ်းလို့ခေါ်ပါတယ်ဒီမှာတချို့ခွင့်လွှတ်ခြင်းနဲ့ဘယ်နှယောက်ကပြဿနာရှင်ဆန်ရလဲတော့မသိဘူးကိုယ့်ရဲ့မိဘအကြောင်းအိမ်အောင်ဘက်ကြောင့်ပြဿနာဒဏ်ရာတွေရခဲ့တယ်ဆိုကျွန်တော်ပြောချင်တာအကောင်းဆုံးနည်းလမ်းကျွန်တော်တို့ငြိမ်သက်ခြင်းချမ်းသာလမ်းဖြစ်ပါတယ်အဲ့တော့ခွင့်လွှတ်ခြင်းလမ်းစဉ်ဖြစ်ပါတယ်
ခွင့်လွှတ်ခြင်းလို့ကျွန်တော်ပြောတဲ့အချိန်မှာเนาะဒီအခုလာမဲ့သင်တန်းမှာလည်းကျွန်တော်တို့သင်တယ်ခွင့်လွှတ်ခြင်းဆိုတဲ့နေရာမှာလည်းမျက်နှာပြင်နှစ်ဖက်ရှိပါတယ်ခွင့်လွှတ်ပြီးတော့သိမြတ်တာရှိတယ်ခွင့်လွှတ်ပြီးတော့လက်လွတ်တာရှိပါတယ်ခွင့်လွှတ်အကျွေစီးမှာလည်းမျက်နှာပြင်နှစ်ဖက်ရှိတယ်လို့ခွင့်လွှတ်ပြီးသိမြတ်တယ်ဆိုတော့နှစ်ဦးနှစ်ဖက်လက်ခုပ်ဆိုတာနှစ်ဖက်တီးမှမိတာဟိုဘက်ကလူကလည်းသိမြတ်ခြင်းတယ်ဒီဘက်ကလူကလည်းသိမြတ်ခြင်းတယ်အဲ့တော့ခွင့်လွှတ်ပြီးတော့ပြန်လည်းသိမြတ်တဲ့ကိစ္စရှိတယ်ဒါပေမဲ့ကျွန်တော်တို့နေတဲ့လောကကြီးမှာလူတိုင်းကဖျားရဲ့ဝิญဉေတော်နဲ့ပြည့်နေတဲ့သူတွေမဟုတ်ပါဘူးဆိုတော့တချို့အရာတွေကပြန်ရွေးနှုတ်ဖို့အရန်ခတ်တယ်နော်ငါရဲ့အဖေကငါတို့မိသားစုဘယ်လိုထားခဲ့လဲငါအိမ်တော်ဘက်ကငါ့ကိုဘယ်လိုမျိုးဖြစ်ခဲ့တယ်လဲဆိုတဲ့အရာတွေမှာတချို့နေရာတွေမှာခွင့်လွှတ်ပြီးသိမြတ်လို့မရဘူးဆိုတော့အဲ့လိုအချိန်မှာဘာလို့ဆိုခွင့်လွှတ်ပြီးလက်လွတ်ရအောင်ဆိုတော့ခွင့်လုံးဝခွင့်လွှတ်လိုက်တယ်ဘာအကျွေးမှတင်တယ်လို့ခွင့်လွှတ်တယ်ဆိုတဲ့အတိတ်ပဲအကျွေးတင်တယ်လို့မယူဆတော့ဘာမှပြန်မတောင်းဆိုတော့နောက်ကိုရအတ္တကိုငင်းချမ်းချင်းလောင်းကိုပြန်ရွေးရအဲ့ဒါလူအနေအချင်းလုံးဝဖြစ်ဖို့ရခဲရင်းတဲ့အရာတစ်ခုဖြစ်တယ်ဒါပေမဲ့သခင်ယေရှုရဲ့ကူမမှုနဲ့ဖြစ်နိုင်ပါတယ်ဆိုတော့တောင်းကြလို့တောင်းရင်ရမယ်လို့ကျွန်တော်ပြောတဲ့အတိုင်းကျွန်တော်တို့အဲ့ဒါကိုဆုတောင်းတာဆိုတော့ငင်းတက်ချင်းလောင်းကိုကျွန်တော်တို့ပြန်ပြီးတော့မှရှောက်လန်းတာဘာကြောင့်ခွင့်လွှတ်ရသလဲလို့မေးမယ်ဆိုခွင့်မလွှတ်ခြင်းကဘာနဲ့တူလဲဆိုလို့ရှိရင်လူတယောက်ကသူအစိတ်တောက်ပြီးတော့မှတခြားလူတယောက်ကိုဖျားနာပါစေတေပါစေလို့တောင်းတာနဲ့တူတယ်ဆိုတော့တောင်းနေတာကိုတောင်းနေတာခွင့်မလွတ်တဲ့သူတယောက်ကအင်မတန်မှအစိတ်အသင့်ပါတယ် toxic ဒီအစိတ်အသင့်နဲ့အတွေးအခေါ်တွေခံစားချက်တွေဘယ်နှယောက်တောင်ရင်ဆိုင်ခဲ့ရလဲကျွန်တော်တို့မသိဘူးဆိုတော့အိမ်မက်ဆိုးတွေအဖန်တလဲလဲမှတ်မယ်ကျွန်တော်တို့ဘဝမှာဒေါသတွေအများကြီးထွက်မယ်ဘဝကိုနာကြည့်မယ်ဒီအရာတွေကနောက်ဆုံးကျွန်တော်တို့ကိုပဲအစိတ်အသင့်စေတာဆိုတော့ဒီအစိတ်အသင့်မှုတွေအားလုံးကိုကျွန်တော်တို့ကပြန်လက်လွတ်ဖို့အချိန်ရောက်ပြီခွင့်လွတ်ခြင်းဆိုတော့အဲ့ဒီလူအတွက်မဟုတ်ပဲနဲ့ကိုယ့်အတွက်ပြန်ရွေးချယ်တာဖြစ်ပါတယ်နောက်ဆုံးမှာဖျားရှင်ကိုဖြစ်တဲ့အတွက်ကြောင့်ဟိုလူကထိုက်တန်လို့မထိုက်တန်လို့မဟုတ်ဘူးဆိုတော့ဘာလဲဆိုတော့ကိုကခွင့်လွတ်တဲ့လူအနေနဲ့အသက်ရှင်ဖို့ကိုလွတ်မြောက်ဖို့ရင်ဒီနှလုံးသားခါးသီးချင်းအမြင့်တွေနဲ့ကင်းလွတ်ဖို့ရင်ထိုက်တန်တဲ့အတွက်ကြောင့်ကျွန်တော်တို့ကရွေးချယ်တာဖြစ်ပါတယ်။ကိုယ့်အသက်တာကိုပြန်တန်ဖိုးထားတာဖြစ်ပါတယ်။ဆိုတော့ငြိမ်သက်ခြင်းလမ်းကိုပြညွတ်ဖို့မှောင်မိုက်ထဲမှာအလင်းကိုထုံးလင်းဖို့သခင်ယေရှုကလမ်းပြချယ်လိုပဲလို့နိုင်လာတဲ့အကျမ်းစာငြိမ်သက်ခြင်းလမ်းကိုပြမယ်။မှောင်မိုက်ထဲမှာအလင်းထုံးလင်းမယ်။အမှောင်ကိုခွင်းတဲ့အလင်းရောက်တာ။မှောင်မိုက်လိုကိုဟေရှာ60ကျွန်တော်ခဏဖတ်ယူဒရှင်ဘီယံအောစီနေဂျူးဝစ်ကင်းတော့ဂျူးရီယဘီယံအောစီဘီယံလက်ထက်အော် sorry နော်ကျွန်တော်အခန်းကြီး6ကိုအရင်ပြောတာ60မဖတ်သေးတဲ့အချိန်မှာကျွန်တော်6ကိုအရင်ဖတ်မလို့အဲ့မှာအောစီမင်းအနေဆာရောက်တဲ့နှစ်မှာထာဝရဘုရားအလိုမြင့်တဲ့ပြင်ပေါ်မှာထိုင်လာအောင်မြင်တယ်ဆိုတော့အမှပရောဖက်ဟေရှာယဘာကိုသွားမြင်လဲဆိုရင်အလွန်မြင့်တဲ့အလွန်မြတ်တဲ့ပြင်ပေါ်မှာထိုင်နေဟောက်ယူပအောင်သွားမြင်တယ်။သူကအဲ့တုန်းကလူငယ်ပဲရှိတယ်18နှစ်17နှစ်ဝန်းကျင်မှာရှိခဲ့တယ်။သူဝဉဉနယ်ပဲတော့ရောက်သွားတယ်။ကျွန်တော်တို့အသက်ရှင်တဲ့လောကကြီးကဒါရုပ်ဝတ္ထုနယ်ပဲ physical realm ပြီးလို့ရှိရင်ဝဉဉနယ်ပဲ spiritual realm ရှိတယ်။သူကဝဉဉနယ်ပဲရောက်သွားတယ်။ဒီအောစီမင်းအိဆာရောက်တဲ့အချိန်မှာထာဝရဘုရားအလွန်မြင့်တဲ့ပြင်ပေါ်မှာထိုင်လာ။ဘုရားရဲ့ဘုန်းကြီးခြင်းကိုသွားမြင်တယ်။ဘုရားအင်မတန်ဘုန်းကြီးတယ်။ဘုရားအင်မတန်ကောင်းမြတ်တယ်။ဟောကျေးဇူးတော်ချီးမွမ်းခြင်းလို့ပြောရင်တခါအမျိုးကျွန်တော်စိတ်မကောင်းအမျိုးသမီးတယောက်နော်ဒီမိုက်ကဆော့ပြတ်တောင်ဖြစ်နေမိုက်အနောက်ကကြားရအောင်နော်အခုဟောဟလာဆိုတော့ကျွန်တော်အချက်ချက်ပြောပြရမှာပေါ့ဆရာမဒေါင်းလုဒ်ရဲ့အတန်ကိုကျွန်တော်ပို့ပြီးတော့ကျွန်တော်အထက်မှာဒေါင်းလုဒ်ဆွဲတာတော့အော်ကျွန်တော်ဒီဘက်ရှောက်လိုက်မယ်နော်ကျွန်တော်အလဲမှာကျွန်တော်ရက်ချင်တယ်တချို့တွေကျွန်တော်မျက်နှာမြင်ချင်းအစမမျက်နှာလေးမြင်ရတယ်ကျွန်တော်ကြိုက်တယ်ဘာလို့ဘုရားကြီးဆိုတော့ချင်းမလဲတခါအန်တီတယောက်ကငါအမြဲတမ်းအရှိဆုံးပုံမှာထိုင်ပြီးဘုရားကြီးဆိုတော့ချင်းမလဲဆရာအောင်ရင်းဘက်တော့ကနောက်ဆုံးနဲ့ရောက်သွားတယ်အဲ့ဒီမှာသူတတ်သိခံတယ်ကျမဘုရားအောင်ရင်းတန်တရားဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ကျမသမီးဆယ်တန်းကြတယ်အဲ့ပြဿနာကဘာဖြစ်လဲသူသမီးကစာအုပ်မကြတာတဲ့တော့ဘုရားကပြဿနာမဟုတ်ဘုရားကမကောင်းပြတာမဟုတ်ဘူးသူကမကောင်းတာလေသူသမီးကမကောင်းတာအဲ့ဒါပြတ်တာကျွန်တော်တို့ဖိုက်ချမိနေလို့ပဲဒါခါလေးကျွန်တော်ဒီလောကမှာကြုံရတဲ့ပြဿနာတွေအားလုံးပါလူတွေရဲ့မကောင်းခြင်းကြောင့်ကျွန်တော်တို့ခံစားရတယ်ဘုရားမကောင်းလို့မဟုတ်ဒါပေမဲ့လူရဲ့စိတ်ထဲမှာတော့ဘုရားကတကိုးကြီးတဲ့ဘုရားဆိုအားလုံး in charge ပေါ့ဘုရားကဘာလို့မစီတာလဲဘာလို့မလုပ်တယ်အဲ့ဘုရားရဲ့သဘောတော်မှာလူတယောက်ကိုအတင်းချက်ပဲတော့မှမလုပ်တော့ဘုရားရှင်ပဲတော့မှလုပ်မှာအာနာရှင်လုံးဝမဆက်အဲ့တော့အာနာရှင်မဆန်တဲ့အကြောင်းကျွန်တော်ပြောပြမယ်အခုနိုင်ငံရေးအမြင်နဲ့ကျွန်တော်ပြောပြမယ်
အမေရိကန်ပြည်ထောင်စုဘာလို့တာဝန်ခံဆောင်မရှိတယ်လဲဆိုမင်းပဲနော်ဖွဲ့စည်းပုံအခြေခံဥပဒေသူတို့ဖွဲ့စည်းပုံအမေရိကန်နိုင်ငံစတင်ထောင်တဲ့ချိန်မှာသူတို့စတင်ထောင်တဲ့ဒီနိုင်ငံကောင်းဆောင်နေရနိုင်ငံသားတိုင်းကတနက်ကန်ဆောင်မရှိဘူးရှိရတယ်ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေမှာထည့်တာဘာကြောင့်လဲလို့မင်းမယ်ဆိုလို့ရှိရင်စစ်တပ်ကအာဏာမသိမ်းအောင်ဖြစ်တာဒါအမှန်ပဲလက်နက်ဒီအာဏာတစ်ခုရဲ့အာဏာရှိတဲ့လူတွေတစ်ခုရဲ့လက်ထဲမှာပဲမရောက်ပါဘူးငါတို့လက်ထဲမှာလည်းတနက်ရှိအမတန်မှမတော်မိုးလာသူတို့ကအဲ့ဒါဖွဲ့စည်းပုံအခြေခံဥပဒေမှာထည့်ရေးဆွဲလာမနစ်နေကြလာတော့အမေရိကန်နိုင်ငံဒီပြည်နယ်90မှာတချို့ပြည်နယ်တွေကလက်ခံတယ်တချို့ပြည်နယ်တွေကလက်မခံဆိုတော့တချို့တွေကပြောမယ်နော်စာတင်ကြောင်းတွေမှာဖိကတ်မှုတွေဖြစ်တယ်မလားတနက်ရှိတော့မဆိုးလားလို့နေမယ်ဆိုကျွန်တော်ပြောပြတနက်ကန်ဆောင်ခွင့်အလွတ်လပ်ဆုံးပြည်နယ်တွေမှာရာဇဝမှုတော့အနည်းဆုံးဖြစ်ပါဒါတကယ်အမှန်ဥပမာတနက်ကန်ဆောင်ခွင့်အလွတ်လပ်ဆုံးပြည်နယ်တွေရှိရကြိုက်တူပွဲလို့ရတယ်ကိုကရာဇဝမှုမကျူးလွန်ဘူးလို့ဆိုတော့အဲ့ဒီပြည်နယ်တွေမှာအိမ်တွေမှာလည်းလာဖောက်ခွင်းတာလည်းခိုးတာလည်းမရှိဘူးဘာလို့လဲဆိုအိမ်တွေထဲမှာတနက်ရှိတော့အများကြီးစဉ်းစားစာတင်ကြောင်းတွေမှာဝင်ပစ်တာရှိသလားဆိုမရှိပါဘူးဘာကြောင့်လဲဆိုစာတင်ကြောင်းအဆောင်တွေမှာတနက်တွေရှိပါသာတဲ့ကြောင်းပါလေတချို့ဆရာတွေကလည်းဖဲ့လာတယ်တချို့အဆောင်တွေကလည်းဖဲ့လာဘာလို့ဝင်ပြစ်မှုဖြစ်လဲဆိုတော့တနက်ကန်ဆောင်ကကန့်တတ်ထားတဲ့ပြည်နယ်တွေမှာဘလို့ကျင်ညာလဲဆိုတော့ဒီကြောင်းကတနက်ခင်မဲ့ဆုံးဖြစ်တယ်လို့ကျင်ညာလာတယ်ဆိုတော့အဆောင်တွေမှာလုံခြုံရေးအဆောင်တွေမှာပါရှိမယ်နံပါတ်တော့ပဲရှိဆိုတော့မှတနက်ကိုတရားဝင်တည်လာတဲ့လူကြောက်ကပြစ်ခတ်လိုက်လို့တအားလွယ်တကယ်စစ်တမ်းကိုပြန်ကြည့်မယ်ဆိုရင်ရာဇမှုတို့အနည်းဆုံးပါဆွစ်ဇာလန်ဆိုတဲ့နိုင်ငံဆိုလူကြီးတယောက်မှတယောက်က90ရာခိုင်နှုန်းကတနက်ကန်သူတို့နိုင်ငံရာဇမှုတော့အရန်နဲ့ရန်နဲ့ဒုတိယကမ္ဘာစစ်မှာဟစ်လာဒီဥရောပနိုင်ငံတွေတနိုင်ငံပြီးတနိုင်ငံတိုက်သွားပြီးမြန်ဆွစ်ဇာလန်ကိုသူကတိုက်တယ်။အဲဒါဆိုတိုက်လို့ရှိရင်သူကဘိုးကအများကြီးပေးရစစ်တပ်နဲ့ပဲတိုက်ရမှာမဟုတ်ဘူးပြည်သူတွေနဲ့လည်းတိုက်ရတယ်။နောက်တော့သူတို့ဒီအမေရိကန်ပြည်ထောင်စုမှာအဲ့လိုမျိုးပေါ့နော်လွတ်လပ်စွာကန်ဆောင်ဝင်တဲ့အာဏာကိုပြည်သူတွေလက်ထဲညှာထည့်ထားတဲ့ပြည်နယ်တွေမှာမှအခွန်တွေဒီရွေးကောက်ပွဲတွေအကုန်လုံးလူတွေရမယ်ရွေးခဲ့တဲ့ပြည်နယ်တွေမှာပို့ပြီးတော့မှစီးပွားရေးလည်းပူအောင်ပြင်တယ်ဒါတွေကစစ်တမ်းတွေအမှန်ပဲမှအမေရိကန်နိုင်ငံမှာယာစုမှုလုံးအမြင့်ဆုံး၅မျိုးကိုရွေးလိုက်မယ်ဆိုအဲ့၅မျိုးကလက်ဝဲသမားတွေဒီအစိုးရတဲ့ပြည်နယ်တွေပဲလို့ဖြစ်တာဒီလက်ရသမားတွေပေါ့လက်ရသမားတွေကတကယ်လို့ဒီဖက်စစ်ပုတ်အခြေခံဥပဒေကပွဲတာသူကလွတ်လပ်ချက်ကိုယုံကြည်ဥမာအစိုးရကိုအာဏာများပေးရတာပြည်သူကအာဏာကိုရှိတယ်ဆိုတော့အဲ့ဒါနောက်ပြီးတော့သူတို့မှာဒီစနစ်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ပြည်နယ်အုပ်ချုပ်ရေးစနစ်ဆိုတော့ဥပမာဒီမိုကရေစီနဲ့ရီပပ်ဘလစ်နဲ့အဲ့နှစ်ခုကိုကျွန်တော်ပြောပြတယ်အဲဒါခဏလေးကျွန်တော်ပြောပြနိုင်ငံရေးအရာဘာလို့နိုင်ငံရေးကိုကျွန်တော်ထည့်ပြောရတယ်ဆိုတော့ကျွန်တော်နိုင်ငံရေးလုပ်လို့မဟုတ်ဘူးတော့ကျွန်တော်လုံးဝနိုင်ငံရေးဝန်ကြီးသဘောကျွန်တော်စီမှာမရှိဘူးဒါဘာလဲဆိုတော့ဒီလွတ်လပ်ခြင်းကိုကျွန်တော် freedom ကိုနားလည်အောင်ဥပမာတွေပေးတာဆိုတော့ဒီမိုကရေစီနိုင်ငံဆိုတာရည်များရည်နိုင်မိများမိနိုင်အများစုကနိုင်ပြဿနာအများစုကမကောင်းတော့ဘူးဆိုပြဿနာစတတ်တယ်ကျွန်တော်ပြောတာရှင်းမယ်နော်Republic နိုင်ငံကြောင်စတင်ပါလူများစုကလူနည်းစုအနိုင်မကျအောင်လူနည်းစုကိုပြန်ကပ်ဖွဲ့ထားပြီ။ဥပမာကျွန်တော်ပြောပြ။တချင်ပြည်နယ်မှာဒီ state ဆိုတာသူတို့ American အခေါ်မှာ state ကသူကကိုယ်ပိုင်အုပ်ချုပ်မှုအခွင့်အာဏာရှိလို့ရှိရမှာ state သူကဟိုတိုင်းနဲ့မတူ division နဲ့မတူ။ဥပမာတချင်ပြည်နယ်ကကြောက်စဲနေလို့မြန်မာတိုင်းနိုင်ငံတော့ဝိုင်းမဲတဲ့ဒါတိုင်းနိုင်ငံတော့တုံးတယ်။တော့ကချင်ပြည်အားလုံးပေးတယ်လို့ယူဆ။တချင်ပြည်ဘာမှလုပ်လို့မရဘူး။အဲ့ဒါ democracy လို့ခေါ်တယ်။ဥပမာဘန်ဂါလီတွေကငါတို့နိုင်ငံတွေပေးဝင်အောင်လို့တော်တော်များများစွာဆုံးဖြတ်လိုက်ဆိုတော့ရခိုင်ပြည်နယ်မှာနေရာချမယ်လို့ဆုံးဖြတ်လိုက်ရခိုင်နေဘာမှလုပ်လို့မရအဲ့ဒါဒီမိုကရေစီလို့ခေါ် Republic ကြတော့အဲ့လိုမဟုတ်ဘူးအဲ့လိုလုပ်လို့မရအောင်ပြန်တားရပြန်ရခိုင်ပြည်နယ်ရဲ့ကိစ္စကိုရခိုင်ဘက်ကနေဆုံးဖြတ်လိုက်လူမျိုးနယ်ဆိုတခုချင်းစီတိုင်းကိုသူကအာဏာကိုပေးရတာ Republic ဒီ Democratic Republic ခေါ်တာဒီမိုကရေစီအစ်စ်မဟုတ်ဘူးသူက Republic နိုင်ငံလို့ခေါ်တယ်ဆိုတော့ဘာလို့ကျွန်တော်အဲ့စကားကိုကျွန်တော်မြင်သားအောင်ကျွန်တော်ပြောပြဆိုတော့ Republic ရဲ့အမြင်ကဘာလဲဆိုရှင်အာဏာကိုလူတွေလက်ထဲမှာဖြစ်အစိုးရမဖြစ်စီဘူးအဲ့ဒါမှစစ်မှန်တဲ့လွတ်လပ်ခြင်းကိုဖြစ်မယ်လို့သူကယုံကြည်တာဆိုတော့အဲ့ဒီအတိုင်းပဲပေါ့နော်ကျွန်တော်တို့ဘုရားရှင်ကဘာလို့ဒါလဲဆိုလို့ရှိရင်ကျွန်တော်တို့လူတွေကိုဘုရားရှင်ကတဘိုးကြည့်တာရမ်းမှန်အင်အားကြီးတယ်ဒါပေမဲ့ဘယ်တော့မှဒီလောကကိုအာဏာရှင်ဆက်ဆက်အုပ်ချုပ်မဲ့ကိစ္စဘယ်တော့မှရှိတာမဟုတ်ဘူးဘာလို့လဲဆိုတော့ဒီမြင်းကြီးကိုလူသားတွေကိုပေးတယ်လို့ကျမ်းစာပြောတာဒီကဘာကိုမှန်ဆင်းနေရဘုရားရှင်ကောင်းနေပုံမှာရှိတယ်မှန်ဒါပေမဲ့ဒီကဘာကိုကျွန်တော်တို့လက်ထဲကိုထည့်တာဒီကဘာရဲ့ကောင်းကျိုးဆိုးကျိုးတွေအားလုံးကဘယ်သူတွေဆုံးဖြတ်ရမှာလဲဆိုတော့ကျွန်တော်တို့ဆုံးဖြတ်တော့မြန်မာနိုင်ငံရဲ့အနာဂတ်ကကျွန်တော်တို့လက်ထက်မှာရောက်ပါတယ်။ဘုရားရှင်ကြီးကပူမမှုတော့တောင်းလို့ရတယ်။ဘုရားရှင်ကပူညီဖို့အစဉ်သင့်ရှိတယ်။ဆိုတော့ဒီနိုင်ငံကိုကောင်းစားဖို့ဒီမျိုးဆက်တွေကောင်းစားဖို့ရဲ့လက်ထက်ဘသူလက်ထက်မှာရောက်လာလဲဆိုကျွန်တော်တို့လက်ထက်မှာရောက်လာဖြစ်ပါတယ်။ကျွန်တော်တို့ကတစ်ခါလေးပြောရင်ပြောမယ်။တချို့မိဘတွေလေတားသမီးတွေပြက်စီးတဲ့အချိန်မှာကျွန်တော်ကြားမှုတယ်ဆုံးမိဘတွေဒါအလိုလိုက်ကျွန်တော်တို့ပြောတယ်မိဘတွေကိုယ်တိုင်ဘုရားလက်ထက်ကျရတယ်ဘုရားလက်ထက်ကျ
မဟုတ်ဘူးတရားရှင်ကဒီသာသမီကိုကျွန်တော်လက်ထက်ခဲ့ရတော့အခုဒီနေ့ဒီကထိုင်နေတဲ့လူငယ်တွေလည်းကျွန်တော်ပြောပြချင်တာအပြင်ကလူငယ်တော့တင်ကြနားတော်ဖြစ်တယ်ဆိုတော့အာယုံတွေဒီဘက်ကိုစိုက်စီတယ်လူငယ်တွေကိုကျွန်တော်ပြောပြချင်တာအခုဒီမှာသားတော်ကကလေးတွေမဟုတ်တော့သမီးတို့ကလေးတွေမဟုတ်တော့ဘာဖြစ်တာလဲဆိုတော့ကိုယ့်ရဲ့ဘဝရဲ့အတ္တတာရဲ့ဆုံးဖြတ်ချက်တွေမှန်တယ်များကိုယ့်လက်ထက်မှာရောက်လာလူရယ်လို့ဖြစ်တာလို့ရှိရင်စွမ်းအားတကိုးကြီးတဲ့အရာတစ်ခုရှိတယ်အဲ့ဒါပါလဲဆိုရွေးချယ်မှုရဲ့တကိုးနဲ့ပြန်လဲအသိပြုပြင်ခြင်းရဲ့တကိုးပဲဖြစ်ပါရွေးချယ်မှုကတအားတကိုးရှိတယ်တကိုးကြီးတဲ့ကျွန်တော်ရွေးချယ်မှုမှားသွားရင်ပြင်းပြင်းထန်ထန်ခံစားရတယ်ရွေးချယ်မှုမှန်သွားရင်အရန်ကောင်းတဲ့အရာခံစားရတယ်အရင်ဦးရင်အလဲမှာဘုရားရှင်ကကောင်းကောင်းကြီးကျွမ်းအပင်ရဲ့အသီးကိုခံစင်လာတယ်နောက်အသက်ပင်ကိုခံစင်လာတယ်အာရုံနဲ့အေးဝါကိုဘုရားကဘာရွေးစေခြင်းလဲဆိုအသက်ပင်ရဲ့အသီးကိုရွေးစေခြင်းဒါပေမဲ့သူတို့ကဘာကိုရွေးခဲ့လဲဆိုတော့ကောင်းကောင်းတိကျွမ်းအပင်အတီကိုရွေးခဲ့တယ်။အသက်ပင်ဆိုတာကဘုရားရှင်ရဲ့အသက်နဲ့ချိတ်ဆက်တာ။သူတို့ရဲ့ဝိညာဉ်တွေကနေဘုရားရဲ့ဝိညာဉ်နဲ့ဆက်သွယ်ပြီးတော့အမြဲတမ်းဖွင့်ပြချက်တွေဘဝရဲ့အသက်ရှင်မှုပုံစံတွေကိုသူတို့ရရှိတဲ့ပုံစံ။ဘာနဲ့တူလဲဆိုတော့ဒီအိမ်တဲ့အိမ်မှာ EPC မီနဲ့တွေ့လိုက်တယ်လို့။ကိုယ်ထက်စွမ်းအားကြီးတဲ့နေရာတက်နေရာကနေကိုယ့်အထဲကိုစွမ်းအင်တွေရောက်လာတဲ့ဟာအသက်ပင်ဖြစ်ပါလား။ကောင်းကောင်းတိကျွမ်းအပင်ရဲ့အတီကဘာနဲ့တူလဲဆိုတော့မီးစက်လို့ရတယ်ကိုယ်စီမှာရှိတဲ့အရာဒီအစိုးရစီကမဟုတ်ပါနဲ့ကိုယ်စီမှာရှိတဲ့ဓာတ်စီပမာဏနဲ့ကိုယ်အတ္တတာကိုပြန်ပြီးတော့မှအားဖြည့်တဲ့အရာတွေကကောင်းမကောင်းသိကျွမ်းအပင်အသီးဖြစ်ပါတယ်ဆိုတော့ဆိုလိုချင်တဲ့အိပ်ကလူကကိုယ့်အကူဘဝကိုကိုယ့်အကူဆုံးဖြတ်တယ်မှတချို့သားသမီးတွေမိဘအင်းဖတ်သွားတယ်လို့ပျောက်သောသားလို့ကျမ်းစာမှာပေါ်တယ်ငါဘဝကိုငါကြောင်းတယ်ငါဘာမှဆုံးဖြတ်တယ်ဆိုပြီးတော့မှဖတ်သွားတဲ့အရာကောင်းမကောင်းသိကျွမ်းအပင်အသီးဖြစ်ပါတယ်ဒီနေ့ကဘာတစ်ပွားလုံးပေါ်မှာစစ်ဖြစ်နေတဲ့အရာတွေအားလုံးကဒီတစ်ပင်တစ်ပင်ရဲ့ရွေးချယ်မှုပဲဒီတစ်ပင်တစ်ပင်ကိုရွေးချယ်မှုဒီနေ့ဆက်ဖြစ်တာလေအရာတွေအားလုံးကလူတွေကကောင်းတယ်မကောင်းဘူးကိုယ့်ကိုဆုံးဖြတ်ပြီးတော့ကိုယ့်ရဲ့အတ္တစိတ်နဲ့လုံကြတဲ့အရာတွေပဲဒါဘုရားရှင်အလိုတော်ကတော့လူတစ်မျိုးနဲ့တစ်မျိုးစစ်တိုက်ပြန်တော့ဘုရားအလိုတော်မရှိဘူးအဲ့မဲ့လူတွေကကိုယ့်ရဲ့အထင်အနေမှာရွေးချယ်ဆုံးဖြတ်တဲ့ကောင်းမကောင်းသိကျွမ်းအပင်အသီးပဲနောက်ကျွန်တော်တို့ဖတ်တဲ့သမာကျမ်းစာကိုတော့စာတန်ကဘာဖြစ်စေခြင်းလဲဆိုတော့ကောင်းမကောင်းသိကျွမ်းအပင်အသီးဖြစ်စေခြင်းအသက်ပင်အသီးမဖြစ်စေခြင်းအမှန်တော့ဒီသမာကျမ်းစာကိုဖတ်လို့ရှိရင်ဘုရားရှင်ရဲ့ဖွင့်ပြချက်တွေဘုရားဝိညာဉ်တော်စီကအသက်ကိုစီစဉ်ပြီးတော့ဘဝမှာနားလေလာပြီးတော့နတ်ဆိုင်စွာနားလေနေတယ်ဘုရားရဲ့ဘုံတကူကိုခံစားနေတယ်ဘဝမှာဒီရန်သူဆိုတဲ့အချိန်မှာကျွန်တော်စာရမန်နဲ့နှောင်းပိုက်တကူတွေကိုပြောတာဖြစ်ပါတယ်နှောင်းပိုက်တကူတွေကတွန်းမှုတွေပုံပြီးကျိုးပြတ်နေတယ်ဘဝမှာမှားနေတဲ့အမြင်တွေအယူအဆတွေအများကြီးရှိခဲ့လူရယ်လို့ကြီးထွားလာရင်ကျွန်တော်ပြောပြစင်တယ်အမေရဲ့အတိုက်တွေကပဲကြီးလာတာပါကျွန်တော်တို့အမေရကတကယ်မြင့်တာရှင်မှန်ပါတယ်ဒါပေမဲ့အမေရေဆိုတာယာနှုံးပြည့်စုံလင်လွန်းတဲ့သူတွေမဟုတ်ပါဘူးအဲ့လိုတော့မိဘတွေကိုမကောင်းပြောမိဘတွေအင်မတန်ကောင်းပါဒါပေမဲ့ကိုယ့်အလှဲ့မှာအများကြီးပုံတင်ယူရဥပမာပြောမယ်ဆိုလင်းယုံနဲ့ကျန်းစာနိုင်တယ်လင်းယုံကောင်ကအတိုက်ဆောက်မယ်ဆိုသူတို့ကလင်းယုံကဒီတစ်ပင်တွေမှာလာမဆောက်ဘူးတောင်ထိပ်တွေအမြင့်ကြီးပေါ်မှာသူတို့ဆောက်တယ်အဲ့ဒါကိုလင်းယုံကောင်ကအမြင်နိုင်ဖို့ဆိုတာအင်မတန်ရှားတယ်သူတို့ကအပေါ်စီးကနေအမြင်မြင်တယ်ဒါပေမဲ့အမေကဘာဖြစ်လဲဆိုရှင်သူတစ်ကိုင်းနေစဆုပြီးအတိုက်ဆောက်မယ်ဆိုတော့သူရောက်တဲ့ဟိုဘက်တော်ဒီဘက်တော်ဟိုဘက်တစ်ပင်ဒီဘက်တစ်ပင်တွေအကုန်လုံးယူပြီးတစ်ကိုင်းနေဆိုတော့တေချာသူအတိုက်ကိုဆောက်အထက်မှာလင်းအောင်ဦးကလည်းသားပေါက်ပေါက်လာတဲ့အချိန်မှာ तू ကအပေါ်စီကမြင်လာတော့မှန်တယ်ဒါပေမဲ့အမေဆောက်ထားတဲ့ဒီအတိုက်ချားရရလေး तू လှမ်းမြင်အဲ့တပင်းတစ်ခတ်တည်းကဘသူရောက်ခဲ့တဲ့နေရာလဲဆိုအမေရောက်ခဲ့တဲ့နေရာအမေရဲ့အတိတ်အမေရဲ့မှတ်တမ်းအမေဘဝမှာတွေ့ကြုံခဲ့တဲ့အရာတွေလေးပဲကျွန်တော်ကလောကကြီးကိုရှုမြင်တာအမေကိုယ်တိုင်ကခါသီးမှုရှိမှအမျိုးသားကိုခါသီးတာဖြစ်ဖြစ်ဘဝကိုခါသီးတာဆွေမျိုးတွေကိုခါသီးတယ်ဆိုကိုယ်ကလည်းဆွေမျိုးတွေနဲ့ဒါမှမဟုတ်ကိုယ့်အဖေကိုခါသီးတဲ့အမြင်နဲ့ပဲကိုယ်ပြန်မြင်တာအမေကနိုင်ငံရေးနဲ့လူမျိုးရေးမှာအင်မတန်ခါးသီးတဲ့အမြင်ရှိရဆိုကိုကအဲ့အမြင်တွေပဲလောကကြီးကိုပြန်ရှုမြင်တာအဲ့ဒါကြောင့်မလို့ကျွန်တော်ဗာပြောချင်တာလဲဆိုအတိုက်ကထွက်ရတဲ့အချိန်ရှိပါတယ်အမေကိုချစ်တယ်အမေကကောင်းကြီးပဲကျွန်တော်ပြောပြပြီးသားကောင်းကြီးဒီအတိုက်ကကလေးအတွက်ကကောင်းကြီးပဲဒါပေမဲ့ဒီလင်းအောင်ငယ်ကကြီးလာရင်ဒီအတိုက်ထဲမှာပဲဆက်နေမယ်ဆိုဒီအတိုက်ကသူ့အတွက်ချုံနောင်မြင်တစ်ခုဖြစ်လာအဲ့ဒါမလို့ကျွန်တော်တို့မျိုးဆက်တွေကတာပြီးမြင့်မားတဲ့နေရာမှာပြန်တန်းနိုင်လို့ရတယ်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့မှပြုပြင်ရတယ်ကျွန်တော်တို့အသက်တာရွေးချယ်ခြင်းဒီကျန်းစာကိုဖတ်လို့ရှိရင်ဒီခါလေးကျရင်ကောင်းမကောင်းသိကျွမ်းညာကိုယ်အုံနောက်ကနေထင်တာဖျားပြစင်အောင်မမြင်ဘူးသူကကိုလိုရဆွဲပြီးတော့မှတွေးပြီးတော့မြင်အဲ့ဒါကောင်းမကောင်းသိကျွမ်းအပင်အသီးဖြစ်လာတယ်လူတွေကအတ္တကြီးကဖျားကိုခုတုံးလုံးလာကိုမှန်ကြောင်းကိုတတ်တင်ပြဖို့လုပ်လာကြဆိုတော့အမှကောင်းမကောင်းသိကျွမ်းအပင်အသီးဖြစ်လာတယ်ဒီသမာကျန်းစာကိုရတယ်မဲ့သမာကျန်းစာကိုဖျားရှင်ကဘာဖြစ်စေခြင်းလဲဆိုတော့အတ္တပင်အသီးဖြစ်စေဒီနေ့ဘုရားရှင်ကဖွင့်ပြခြင်းနဲ့ကျွန်တော်တို့ဘဝကြီးကိုအများကြီးရှုမြင်နိုင်ပြီးကျွန်တော်တို့သက်သာပြောင်းလဲပြီးတော့ကျွန်တော်တို့သားသမီးတို့ကိုကောင်းတဲ့အနာဂတ်ပေးနိုင်ကိုကောင်းတဲ့အနာဂတ်ဆိုတာကျွန်တော်ပြောပြမယ်။ကျမ်းစာမှာအထူးသဖြင့်အောင်မြင်တော်သူဆိုတဲ့စာလုံးရှိတယ်။အောင်မြင်တော်သူဆိုတဲ့စာလုံးရှိတယ်။အောင်မြင်တော်သူဆိုတာအခုကျွန်တော်တို့ပြုစုတဲ့သားသမီးတွေဘဝမှာအောင်မြင်မြင်ဖြစ်သွားရင်ဒါအောင်မြင်တော်သူပေါ့။နောက်မူရစေဆွဲနေတဲ့ကျွန်တော်တို့ရဲ့သားသမီးတွေရှိအောင်မယ်။ဘယ်ယူရလဲဘယ်မြို့လဲ။သ
တို့တွေကိုမူရစေရနေလွတ်သွားအောင်ကျွန်တော်တို့ကူညီနိုင်တို့ဘဝအောင်မြင်သွားတယ်ဒါပေမဲ့အဲ့ဒီလူကသူကိုယ်တိုင်လွတ်မြောက်ရုံအောင်မြင်ရုံမကပဲနဲ့တခြားလူတွေကိုအောင်မြင်ဖို့လွတ်မြောက်ဖို့ကူညီနိုင်နေဆိုအဲ့ဒီကိုအထူးသဖြင့်အောင်မြင်တော်သူလို့ကျွန်တော်တို့ကျမ်းစာခရစ်တော်အားဖြင့်ဘာဖြစ်စေအထူးသဖြင့်အောင်မြင်တော်သူဖြစ်စေဒီလောကမှာကျွန်တော်တို့မျိုးဆက်တွေကိုဘုရားရဲ့မြစ်တာနဲ့ပြန်သွားမှုอ่ะဆိုတော့အဲ့တော့ prophet ရှာယတော့ဘုရားရဲ့ဘုန်းကြီးเจ้าကိုသွားမြင်တယ်ဘုရားရဲ့ကောင်းမြတ်ခြင်းတွေဘုန်းကြီးခြင်းတွေဟုတ်တယ်ဘုရားကောင်းမြတ်တယ်ဘာလို့ကျွန်တော်တို့ယေရှုတော်ချီးမွမ်းလဲဘုရားကောင်းလို့ယေရှုတော်ချီးမွမ်းလဲမကောင်းတာဘယ်သူတွေမကောင်းတာတခါကျလူတွေမကောင်းကျွန်တော်တွေ့ရတဲ့သက်သက်တွေဒီလောကမှာအခြေအနေမကောင်းအတချို့သောနာပြောသူတော်ဟိုအန်တီပြောသူတော်ငါသမီးရဆယ်တန်းကြတာငါဘယ်လိုဘုရားကိုယေရှုတော်ချီးမွမ်းနိုင်လဲကျွန်တော်ပြောပြရစီဘုရားရှင်ကကောင်းမြတ်နေတဲ့အရှင်ပါကောင်းမြတ်ကျွန်တော်သက်သက်မှာအများကြီးကောင်းနေတာရှိတယ်ဒါဒီသမီးကဘုရားရဲ့ကောင်းမြတ်ခြင်းကိုလက်မခံတဲ့အတွက်ကြောင့်မလို့သူ့သက်သက်မှာကောင်းမြတ်ခြင်းကိုမခံစားရတာဖြစ်တာကျွန်တော်ဆယ်တန်းဖြီတော့ကျွန်တော်ဒီလိုမျိုးပေါ်လာဆောင်မနေနိုင်ခဲ့ဘူးကျွန်တော် guide လေးဆိုတာမရှိဘူးကျွန်တော်မိဘတွေအစိုးရဝန်ထမ်းတွေဖြစ်တယ်ဆိုတော့ကျွန်တော်တကယ်ကိုခတ်ခဲတယ်မိဘကြက်လည်းနေမှာပြောင်းသွားတာအခုတက်တိနေမှာပဲဆိုတော့ကျွန်တော်တို့အမလို့ကျွန်တော်အစိုးရဝန်ထမ်းတွေကိုတအားလေးစားတယ်သင်တို့ပေးဆက်တဲ့အဖိုးခါတယ်ဒီကြီးမြတ်တဲ့ကျွန်တော်တို့ဒီနိုင်ငံအတွက်ပေးဆက်တဲ့အဖိုးခါတွေကသင်တို့ဂုဏ်ပြုခံထိုက်ပါဆိုတော့ကျွန်တော်စိတ်ထဲမှာအမြဲတမ်းကျွန်တော်တို့ဒီနိုင်ငံဝန်ထမ်းတွေပို့ကောင်းလာဖို့ပဲကျွန်တော်စိတ်ထဲမှာကျွန်တော်ပို့ကောင်းလာဖို့ဆိုတော့ပို့ကောင်းစားလာဖို့ကျွန်တော်အမြဲတမ်းဆုတောင်းသူလို့အမြဲအကောင့်ထဲပို့နိုင်ဖို့အမြဲတမ်းကျွန်တော်တို့အားပေးလေးရှိပါတယ်ဆိုတော့ဆိုတော့ကျွန်တော်အဲ့တော့ဆယ်တန်းမှာကျွန်တော်ဒီလိုပဲ you want to shimmer တက်တယ်ကျွန်တော်လျှက်စစ်မီယာအဲ့အချိန်ဆိုရန်ကုန်မှာတည့်ရချားပဲလာတည့်ရလာရင်နောက်တည့်ရပြတ်တယ်နော်ဆိုတော့ဒါတချို့ရန်ကုန်မှာနေဘူးရက်တွေတည့်မယ်နေ့လည်း2နာရီပြတ်ပြီးဆိုနောက်နေ့2နာရီရှိဆိုတော့ကျွန်တော် inverter ကလည်း battery မကောင်းကျွန်တော်အဲ့တုန်းကတော်တော်လေးခက်ခဲတယ် battery ကလည်းအစ်စ်မလဲနိုင်တော့မီးပြတ်တော့ဖျောင်းနိုင်ဝင်မယ်ဆိုတော့ဈေးကတော်တော်ကုန်မယ်အဲ့တုန်းကတော်တော်ခက်ခဲတဲ့အချိန်ရောက်နေတော့ကျွန်တော်အဲ့သူများအိမ်ရန်ကျွန်တော်လက်ခံပြီးတဲ့အိမ်တိုင်ရတယ်အဲ့အိမ်ကသူက71ခွဲလောက်မှအိတ်တော့ကျွန်တော်71ခွဲထိစားချက်တယ်ပြီးရင်ကျွန်တော်ပြန်လာတာတရက်ပတ်လုံးမှောင်နေပြီခွေးလိုက်ဆွဲတဲ့အချိန်ရှိခဲ့တယ်တခါမှအကိုက်မခံရဘူးဆိုတော့ကျွန်တော်မြန်မာတနိုင်ငံလုံးမှာ10တန်းအဆင့်ဆက်ရှင်းနဲ့အောင်ခဲ့တယ်ကျွန်တော်ဈေးတက်ကတူတက်တယ်ကျွန်တော်ဆရာဝန်ဖြစ်လာတယ်နောက်တော့ကျွန်တော်ဖျားရှင်ခေါ်တဲ့အတိုင်းပဲဖျားမှုတော်မှာကျွန်တော်ပါဝင်တယ်ဆိုတော့ဒီကျွန်တော်ပြောပြချင်တာဗာလဲဆိုလို့ရှင်ဖျားကောင်းမြတ်နေပါတယ်နော်သားတို့သမီးတို့လည်းပြောပြချင်တာကျွန်တော်နားမလည်နိုင်တဲ့အရာတွေလည်းကျွန်တော်ဖျားရှင်ကိုပို့ဆူတောင်းတယ်ကျွန်တော်ညံအောင်ဖျားဖွင့်ပေးတယ်ကျွန်တော်ဟိုမှာ physics တွေအတင်ချာတွေတွက်တဲ့နည်းတွေဆိုလဲကျွန်တော်ပို့ပြီးတော့မှထိုးထွင်းပြီးမြင်လာတယ်တွက်နည်းအမျိုးမျိုးတွေမြင်လာတယ်ကျွန်တော်ရဲ့ဒီဉာဏ်ပညာကိုဖျားရှင်ကောင်းကြီးပေးနိုင်တယ်ဖျားကောင်းမြတ်တယ်ခါလေလူသားတွေကဖျားရဲ့ကောင်းမြတ်ခြင်းကိုလက်မခံဘူးဟိုမှာကျွန်တော်ပြောပြသလိုပေါ့ဟိုမှာထိုင်းနိုင်ငံမှာတစ်ခါလေစန္ဒပြိုင်ဖြက်စစ်ကြိုးတွေဖြတ်တောက်ပလိုက်တဲ့လူတွေကအဲ့လိုဒီတဲကိုဝင်နေတဲ့အရာတစ်ခုကရှိတယ်ဖြက်စစ်ကကိုယ့်ဘာကိုဒီအောင်မဝင်နိုင်အောင်ကိုယ့်ဘက်ကနေဖြတ်တောက်လိုက်တဲ့အရာတွေကျွန်တော်ကမှရှိတတ်တယ်အဲ့ဒါတွေကိုဘုရားရှင်ကမရှိစေချင်ဘူး။အဲ့ဒါဘာလို့လဲဆိုတော့ခါးသီးခြင်းတွေ။ခါးသီးခြင်းတွေကိုကျွန်တော်တို့ဖယ်လိုက်ပြီးတော့မှဘုရားရှင်ကောင်းမြတ်တယ်ဆိုတော့ဝန်ခံလိုက်တဲ့အရာ။ဒါဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းလိုက်ခြင်းကဘာလို့လဲဆိုတော့ဘုရားကောင်းမြတ်ခြင်းကိုကိုယ့်အတ္တထဲမှာ channel ယူလိုက်တာ။ပို့ပြီးတော့သွင်းလိုက်တာဖြစ်ပါတယ်။အဲ့မလို့ဒီနေ့တော့ကျွန်တော်တို့ပြောတယ်ကျေးဇူးတော်ချီးမွမ်းခြင်းပွဲမှာဘုရားရှင်ကောင်းမြတ်တယ်။ဘုရားရှင်ကောင်းမြတ်တယ်။ဘုရားကောင်းမြတ်နေပါလေ။အချိန်လေးလေးရင်ဆိုင်မှုတွေအခက်ခဲတွေဆိုတာဒါလူတွေနဲ့တွေ့ရတဲ့အရာတစ်ခုပါ။ဒါပေမဲ့ဒီလူတွေနဲ့တွေ့ရတဲ့အရာကြောင့်ငါရဲ့အသက်တာမှာ block တုံးနေလို့အပိတ်မခံနိုင်ဘူး။ငါဒီကောင်းမြတ်ခြင်းကိုငါလက်ခံမယ်။လူမျိုးရေးပြဿနာတွေအမျိုးမျိုးရှိနေလေ။လူမျိုးရေးခါးသီးမှုကိုနှလုံးသားထဲမှာထားဖို့ကျွန်တော်အထူးသဖြင့်ကျွန်တော်ပြောချင်တာ။ဆိုတော့ဟိုဒယ်ရီကိုကျွန်တော်တို့မိသားစုတွေကိုယ်တိုင်ခံစားခဲ့ပြီပါ။မခံစားလို့ကျွန်တော်ပြောတာမဟုတ်ဘူး။ဆိုတော့ဒါပေမဲ့ကျွန်တော်တို့နှလုံးသားကြီးခွင့်လွှတ်ခြင်းနဲ့အသက်ရှင်မှုရန်ထိုက်တန်ပါလား။လူဆိုတဲ့သဘောကနော်သခင်ယေရှုကပြောလို့သင်ရဲ့လက်ရလက်ကသင်ကိုအဲတင်းလိုက်ရလက်ကတင်းကိုပြမားစေအဲ့လိုက်ရလက်ကိုဖြတ်ပစ်ပါလို့ပြောတာဆိုတော့အမှဓာတ်ရိုက်ပြောတာမဟုတ်ဘူးခရစ်တော်ကကျမ်းစာမှာဒီအသားကိုဖုတ်ရှာတော့အာမပေဘလို့လို့လက်ကိုဖြတ်ခိုင်းပါလေသူကလက်ရလက်ကတင်းကိုပြမားစေဆိုတာလက်ရနဲ့လက်ဝဲနဲ့ကမတူလက်ရဆိုတာအာကြီးခြင်းလူတစ်ယောက်ကအာကြီးလိုက်ရင်အာနာရှိလာလို့ရှိသူကပြမားခြင်းအကြောင်းဖြစ်တယ်ငါလုံနိုင်တယ်ဆိုတဲ့အကြောင်းဖြစ်တယ်ဟိုလူလူချင်းလည်းအဲ့လိုဖြစ်တယ်ဥပမာပေးမယ်ဆိုလို့ရှိရင်မလမ်းမနေနေတဲ့ခွေးတစ်ကောင်ကျွန်တော်ကန်လိုက်ဖို့ဂဲနဲ့ပေါက်လိုက်ဖို့ဝန်မလေးဘူးအမချင်းလေးတကောင်အိတ်နေမယ်ဆိုကျွန်တော်တို့ဘယ်လိုလုပ်သွားကန်မလဲကို့ထက်အားကြီးတဲ့အရာဆိုလူကမလုပ်ရဲပေမဲ့ကို့ထက်အားနည်းတဲ့ဆိုလို့ရှိရင်ကိုကအားပိုကြီးတယ်ဆိုကိုကပြင်းမာခြင်းအကြောင်းဖြစ်တယ်အဲ့ဒါကိုချက်ချင်းယတိပြတ်ရပါလို့သခင်ရှုကပြောတာအိတ်လက်ရကကိုဖြတ်ပစ်ပါဆိုဆိုတော့တခါလေကျရင်လူတွေကမစုံနေပါဘူးကျွန်တော်တို့လည်းသူတို့နေရာမှာရောက်တယ်အားကြီးတဲ့ဆိုပြန်နိုင်သွားတတ်တယ်အဲ့ဒါမလို့ကျွန်တော်တို့အနိုင်ကျင့်တဲ့သူတွေနိုင်ရတဲ့သူတွေအားလုံးပေါ်မှာကျွန်တော်တို့ခွင့်လွှတ်ဖို့ဖြစ်တယ်ဆိုတော့ခွင့်လွှတ်ပြီးတော့မှလက်လွတ်လိုက်ဖို့ပဲဖြစ်ပါတယ်တချို့ကိစ္စတွေအဲ့ချိန်ညာကျွန်တော်တို့သက်တာမှာဖျားရဲ့ကောင်းမြတ်ခြင်းတွေကပို့ပြီးခံစားလာပါဆိုတော့ prophet ဟေရှာယဖျားရဲ့ဘုန်းကြီးခြင်းကောင်းမြတ်ခြင်းတွေသွားမြင်တယ်ဆိုတော့မြင်ပြီးတော့မှဟေရှာယ60မှာသူဘာသွားမြင်လဲဆိုတော့အခုမှကျွန်တော်60ကိုပြောပြဟေရှာယခန်းကြီး60ဟော
ကျေးဇူးတော်ချီးမွမ်းခြင်းတကူပဲဒီနေ့ကသင်ချားတော့လင်းတော့သင်အလင်းရောက်လာထောက်ရဖျားလိုက်ဘုံတော်ဒီသင်ပေါ်မှာပေါ်ထွန်းလျက်ရှိတယ်ကြီးရှိတော့မောင်မိုက်ဒီမြေကြီးကိုဖုံးလွှမ်းမယ်ထူထက်တဲ့မောင်မိုက်ဒီသူများကိုဖုံးလွှမ်းမယ်သို့တော်လည်းသင်ရဲ့ပေါ်မှာထောက်ရဖျားဒီပေါ်ထွန်းတော်မူတဲ့ဘုံတော်ဒီသင်ရဲ့ပေါ်မှာထင်ရှားလျက်ရှိတယ်တပါးအမျိုးသားတို့ဒီသင်ရဲ့အလင်းတို့လကောင်ရှင်မင်းတို့ဒီသင်၌ပေါ်ထွန်းခြင်းရောင်တို့လကောင်လာကြလိမ့်မယ်အရေးရတော့မျှော်ကြည့်တော့ခသိန်းတို့သူတို့ဒီစုဝေးပြီးတင့်ထန်တို့လာကြမယ်သင်ရဲ့သားသမီးတို့ဒီအဝေးကလာပြီးတင့်အနားမှာမွေးစားခြင်းကိုခံရတယ်ဖျားရှင်ကဘာပြောလဲဆိုသူ့ရဲ့ဘုံရောက်လာတယ်ဘုံကဘလူပေါ်ထုံးလဲဆိုထိုးရင်းနဲ့မီးတောက်လိုပေါ်ထုံးမှာမိုးတိမ်လိုမဟုတ်ဘူးဒီကားတမန်တော်တွေပေါ်မှာမီးရှာလိုဖျားရဲ့ဘုံကဝိညာဉ်တော်ကစဉ်သက်ဖြစ်တယ်အဲ့လိုမျိုးပဲလာလိုက်တယ်တင်ထပါလင်းမှာဘာလို့လဲတင့်အလင်းကရောက်လာပြီးထောက်ရဖျားရဲ့ဘုံတော့တင့်ပေါ်မှာပေါ်ထုံးတယ်ပေါက်ပိုက်ကမြေကြီးကိုဖုံးလွှမ်းမယ်လေပရောဖက်ဟေရှာယားကသူကစัจကြဝဠာထဲမှာချီတွားခြင်းခံကံပြီးတော့ဒီကဘာကြီးကိုပြန်ကြည့်လိုက်တော့ကဘာတစ်ခုတော့မှောင်မိုက်ကဖုံးနေတယ်။ထူးဆန်းတာကကျွန်တော်စောနာပြရထူထက်တဲ့မှောင်မိုက်ဒီရုရှားရောစိုက်ပရက်ဆိုမှရှိတဲ့ sorry red စိုက်ဘီးရီးယားကရုရှားရောစိုက်ဘီးရီးယားလို့မှရှိတဲ့ဒီထူထက်တဲ့မှောင်မိုက်ဆိုတာအနက်ဆုံးဆုံးဒီမီကြောင်မီတွေကြောင်မီတွေတွင်းနေပေါ့နော်အဲ့တွင်းနေတဲ့အထင်းမှာပဲထူထက်တဲ့မှောင်မိုက်ကသဘာဝမှရှိတယ်။ဒါပေမဲ့ Prophet Hisha ကပြောနေတဲ့မှောင်မိုက်တော့ကဒီဝိညာဉ်မောင်မိုက်တို့ပြောတာလောကကြီးရဲ့စိုးသွမ်းမှုတွေပြောအဲ့ဒီမောင်မိုက်ကဒီတွင်းနေတယ်မှာပြည့်တယ်မပြောဘူးမောင်မိုက်ကတစ်ကဘာလုံးဖုံးတာအမှန်နေမထူထက်တဲ့မောင်မိုက်ကလူတွေကိုဖုံးလွှမ်းလိုက်လူတွေရဲ့နှလုံးသားလူကုန်ကူးမှုတွေလူမဆန်တာတွေလူကုန်ကူးမှုတွေနော်လူမဆန်တာတွေငယ်နေတဲ့ကလေးတွေလူကုန်ကူးခံတာတွေအများကြီးဖြစ်တယ်ကျွန်တော်တို့ဒီလူကုန်ကူးမှုတိုက်ခတ်ရေးကျွန်တော်အမှုတော်ဆောင်တဲ့အချိန်မှာဒီ time back လို့ပါဆိုတချို့ကလေးတွေဆိုလာသားပဲရှိသေးတယ်အယောင်ခံကြောက်ကြက်တွေအတွက်လားဘာအတွက်လဲကျွန်တော်တို့မသိကြဘူး။ဒါပေမဲ့ဘာပြောလဲဆိုတော့ဒီနေ့ကျွန်တော်တို့နေတဲ့လောကကြီးကဒီလောကကြီးမှာကျွန်တော်နေရတယ်။ဆိုကောင်းလို့မဟုတ်ဘူးဒီလောကကြီးလူမျိုးများပေးရတယ်။ဒါပေမဲ့ကျွန်တော်တို့တွေကဒီနေရာတွေကိုပို့ပြီးတော့မှကျွန်တော်တို့ကြောင့်ပြက်စီးလာ။ဒါပေမဲ့မျောလင်းချက်မမဲ့ရ။ကဘာကြီးကိုအကြည့်လိုက်ရင်တစ်ဖက်မှာငလီနေလို့နေပေမဲ့တစ်ဖက်မှာပန်းနေပွင့်နေတယ်။အရင်ตายရမယ်အဲ့ဒီကိုရှင်းဆိုနေတယ်။မာယာအန်ဂျလူးဆိုတာဒီနိုဘယ်ဆုရတဲ့ခင်ဗျာဆရာမကြီးကဘာပြောလဲဆိုတော့တောင်ကြိုင်ထဲမှာရှိတဲ့နှဲ့ကဘာလို့တချင်းဆုံးလဲဆိုတာကျွန်မသိတယ်။ဆိုတော့အိဆာကကြီးရတယ်။ကဘာအရန်ကျော်နေရဖြစ်လို့ရှိရင်တချင်းဆုံးရဆွမ်းသက်တရားထည့်လာတယ်။ဒီနေ့ကျွန်တော်တို့ဖျားရှင်ကဘာဖြစ်စီခြင်းလဲဆိုတော့တောင်ပိုက်ကိုခွင်းတဲ့အလင်းကိုဖြစ်စီတယ်။သူ့ရဲ့ဘုံပေါ်မှာဖြစ်တယ်။ကိုကိုယ်တိုင်လွတ်မြောက်ဖို့မဟုတ်ဘူးသူများတွေကိုလွတ်မြောက်စေဖို့ကျွန်တော်တို့အဲ့လိုလေးဒီကိုယ်ခုခံတဲ့ကလေးလိုပြန်ခဲ့တဲ့အလုပ်ပြီးမှကျွန်တော်တို့အမှုတော်ဆောင်နေတဲ့ဆက်တဲ့နှစ်ကလေးဂျော်နီလို့ကျွန်တော်နာမည်ပြည့်အဲ့ကလေးကသူ့နာမည်သူမသိဆိုတော့အဲ့ကလေးကိုသူကကမ္ဘောဒီးယားကလေးထိုင်းမှာလူကုန်မှုခံကျွန်တော်ပြမဲ့ထိုင်းနိုင်ငံမှာလူကုန်မှုတိုက်ခိုက်ရေးလုပ်သလားဆိုတော့လောက်ပါဘယ်သူတွေဆိုတော့ထိုင်းကလေးတွေကလောက်ပါတင်းကျပ်တဲ့ဥပဒေရှိတယ်။ဒါပေမဲ့ကမ္ဘောဒီးယားကလေးမြန်မာကလေးတို့ကကြည့်မဲ့သူမရှိဘူး။ NGO တွေကပဲကြည့်ရတယ်။ NGO တွေကလည်းပို့ဖောက်ဖို့ပြောတယ်။ဆိုတော့အများကြီးပဲကျွန်တော်တို့မှာ Christian NGO တွေခုနကကျွန်တော်လုံးလုံးခဲ့တော့ပါလေ။ဒီဂျော်နီဆိုတဲ့ကလေးကိုကျွန်တော်တို့ကလေးအများကြီးပဲပေါ့နော်။အဲဂျော်နီဆိုတဲ့ကလေးကตัวนี้ส่วนอลุจันทร์นี่ค้านขันแล้วดูซี้นี่แหละไต่ขันแล้วดูดีโหลลงไหนญาสมมุติเดิมไส้สั่นสอกาจิขันสไตรคเกลีโอ้เอาซ้อมจนกัมพูชาสู้ยอกเปียวงารู้มีลูกเกลีนี่โอเคเลยมาค้านมาเลยมีลูกไหนเอาไปด้วยมาสกัมพูชามาจนเรามาดีเกลีฐานะบ่เนาะไอ้อภเสียอ่ะจนว่ามาคณะคนละทีอ่ะลงแก่จนกัมพูชามาตานาอยู่ด้วยเฉยสอมาจนเกลีนี่โอเปลี่ยนพี่แล้วมาထားတယ်အဲဂျော်နီဆိုတဲ့ကလေးကဆက်ဆက်ချင်းကျွန်တော်နဲ့တွေ့ရင်ကယ်လာပြီးပြင်မယ်လုံးဝဒီလိုလူရှိမှမထိုင်တတ်ဘူးဆိုဝဲအောင်ဒီဝင်နေကျွန်တော်တို့အပေါ်လုံးမကြည့်နိုင်မနောက်ပိုင်းမှာတလားလောက်ကြောက်တော့လိပ်ပြာလိုလိုက်ခံပြီးတော့မှပြုံးတက်လာဒီနေ့ကမ္ဘောဒီးယားနိုင်ငံမှာလေဒီထိတ်ဆုံးပေါ့ပညာရေးမှာပထမဒုတိယလိုမျိုးရတယ်စုပြလို့ကမ္ဘောဒီးယားတယ်လီဗီရှင်းလေအင်တာဗျူးလာဆိုတော့ဝန်ကြီးချုပ်တွေရောက်လာဝန်ကြီးတွေရောက်ဒီလိုလုပ်နေတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ဆိုတော့လာပြောတယ်ကျွန်တော်ပြောပြစင်တာပါလဲဆိုတော့ရှင်ဘီယင်နေဆောင်တာပရိုဖက်ဆီရှင်ဘီယင်နေမင်းသားတွေလူမျိုးအသီးသီးကတင်းလို့ထားမှာရောက်လာမှာမွေးစားခြင်းကိုခံရတယ်။ဒီနေ့လောကကြီးရဲ့အတွက်ကအဖြေရမှာရှိတယ်။တရားရှင်မှာအဖြေတယ်။ဒီတော့စိုးသွားတဲ့လောကကြီးမှာအဖြေရမှာလဲဆိုတော့တင်းလို့နဲ့ကျွန်တော်ပဲဖြစ်ပါတယ်။ကျွန်တော်တို့ကြီးမားတဲ့အရာကိုကျွန်တော်တို့လုပ်နိုင်ပါတယ်။ဒီကြိုင်းလိုမျိုးရဲ့နောက်မျိုးဆက်ကိုကျွန်တော်အများကြီးပြောင်းလဲနိုင်တယ်။ကျွန်တော်ကြီးမားတဲ့အရာတွေကျွန်တော်တို့လုပ်နိုင်တယ်။ကျွန်တော်တို့သားသမီးတွေကိုကျွန်တော်တို့ယုံကြည်တယ်။ကျွန်တော်တို့ကိုယ့်ကိုယ်ယုံကြည်တယ်။ထာဝရဘုရားကိုကျွန်တော်တို့ယုံကြည်တယ်။ထာဝရဘုရားကောင်းမြတ်တော်ဘုရားယူနာတော်အစဉ်မြဲတည်တော်ကြောင့်ဘုံကျေးဇူးတော်ရှိမှပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းပြီးပေးပါစေ။Amen.